63ခုနှစ်မြန်မာတို့ရဲ့ဟောဟာကောဇာတက္ကရေ1380ခုနှစ်ခရစ်နှစ် 2020 ဖေဖော်ဝါရီလရဲ့အစဥဆုံးတရနေ့ညချမ်းစနေနေ့မင်္ဂလာရှိတဲ့ကောင်းမြတ်သောအချိန်လေကူမြို့နယ်ရှမ်းရွာကြီးရွာဗုဒ္ဓဆာယာဖယားရှင်ရဲ့မေတ္တာအရေးအောက်လို့အတိဘယ်ရှိတဲ့ဤကြောင်းတိုက်အတွင်းမှာကျင်းပပြုလုပ်အပ်သောဖုံဖုံရဲ့30နှစ်တနှင်းပြည့်ဝိဇာဒတံဝေကပူဇာမင်္ဂလာအကျိုးဓမ္မသဘင်သုံးညတာစေရင်ကျင်းပရာဝဲယနေ့ညအောင်ပွဲညအနေဖြင့်အပတယဝံပန္တသာဟေကြည်လက်ကြည်တွင်လို့အမည်ရှိတဲ့ဒီကိုယ်တော်လေးရဲ့ပါရမီပြည့်တဲ့ပွဲမှာငါတို့လည်းပဲမအားတဲ့ဂျာကတချို့ကျမ်းမာရေးမကောင်းတဲ့ဂျာကတချို့အလောက်ကင်တွေနဲ့ရှုပ်ထွေးနေတဲ့ဂျာကတချို့အင်မတန်ဝေးတဲ့ဒေသကနေဖုံဖုံလေးနဲ့တို့တွေအတူပါရမီပြုရအောင်ဒီလိုကောင်းမြတ်တဲ့စိတ်နဲ့ရင်းနှီးသောစိတ်နဲ့ပြည့်ဝသောမိသားစုစိတ်နဲ့များဖြင့်ဓမ္မယင်ပြင်မန်းတဲ့သဲသို့ကြောင်းတိုက်အတွင်းသို့အခဲကရောက်ရှိနေကြတဲ့ဆွေတော်မျိုးတော်ကျေးဇူးရှင်တက္ကະကမများကိုဒီကနေ့ညဗာတရားနဲ့ကျေးဇူးဆက်မလေဆိုတော့ပရိသေအလုံးမြမမူလေးပေးထားတယ်အလုံးမှတ်လိုက်ပါကုသိုလ်များဖြင့်ဘဝကိုတိဆောက်ပါတဲ့တရားကောင်းစဉ်ကပြောပါတရားကုသိုလ်များဖြင့်ဘဝကိုတိဆောက်ပါပြန်ပြောပါဦးကုသိုလ်များဖြင့်ဘဝကိုတိဆောက်ပါဘဝတစ်ခုကိုတည်တည်ငြိမ်ငြိမ်နဲ့တန်တန်ရှင်းရှင်းနဲ့ဘေးရန်ကင်းကင်းနဲ့ရှောက်လန်းခြင်းနဲ့ထူထောင်ခြင်းနဲ့တိဆောက်ခြင်းနဲ့ဆိုရင်ပရိသေတခြားနဲ့တိဆောက်ရမှာလားကုသိုလ်နဲ့တိဆောက်ရမှာလားကုသိုလ်နဲ့တိဆောက်ပါဗျာကုသိုလ်မှာပါရင်ဘဝဟာရင်ရင်သွားနိုင်တယ်ဖရာစားရှိတဲ့အရိယာတော်ကောင်းကြီးတွေရဲ့ဘဝကိုပြန်ကြည့်လိုက်ရှေးရှေးတော်တော်ကောင်းကြီးတွေဘဝငြိမ်းချမ်းအောင်ဘဝတည်ငြိမ်အောင်တနည်းအားဖြင့်ဘဝမှာအနှစ်သာရတွေထွက်တတ်တဲ့ထွက်လာအောင်တိဆောက်သွားတာပရိသေတခြားနေလားကုသိုလ်နေလားကုသိုလ်နေပါဗျာအဲယောင်လို့ဒီကနေ့ဘုံဘုံက30နှစ်ပြည့်မွေးနေ့လုပ်တယ်ဆိုတာနာမည်ကြီးရှင်လို့လည်းမဟုတ်အပြောတသက်လုပ်တာလည်းမဟုတ်ဘာရည်ရွယ်ချက်နဲ့လုပ်တာလဲဆိုတော့ကုသိုလ်နဲ့အသက်ဆက်တာဒီလိုမှတ်ရဘာနဲ့အသက်ဆက်တာကုသိုလ်နဲ့ဆက်တာပြန်ပြောပါဦးဧကုသိုလ်နဲ့အသက်ဆက်ဒါဆိုတယောက်တည်းကုသိုလ်လုပ်ပါလားတစ်ပါးတည်းလုပ်ပါလားရှင်ဖေယားမေးเสียမှရှိဘူးလားအမေးရှိရင်ဘာလဲရှိမရှိပါဘူးခင်ဗျာကျင်းလေကျေတွင်ရေလို့ဖြစ်လာတာအုံဖွားဟုံးတိုင်းဆိုပေါ်ပေါက်လာတာမှမဟုတ်တာဟုတ်ရဲ့လားမှုခဲ့တဲ့မိဘနှစ်ပါးမရှိဘူးလားတင်ပေးခဲ့တဲ့တင်ပြလမ်းညွန်ပေးခဲ့တဲ့ဆရာသမားတွေရောမရှိဘူးလားနောက်တစ်ခါပရိသတ်ရေသာသနာမှာရေရှည်တည်ဖို့ဝိုင်းဝန်းထောက်မှန်ကိုကြီးလှူဒန်းနေတဲ့တက္ကະတက္ကမတွေဆိုတာကောရှိလားမရှိဘူးလားကျေးလဲကျေတဲ့ဘွင့်တပါးတည်းရက်တီလို့ရရဲ့လားသဘောပေါက်လားဆိုတော့ကျေးလက်မှာပွင့်နေတဲ့ကျေတဲ့ဘွင့်ဆိုပေမဲ့အဲ့ဒီကျေကိုဆက်လက်ပွင့်နိုင်အောင်မိဘဆရာသမားဆွေမျိုးလို့ခေါ်တဲ့သာသနာဒါယကဒါယိကာမမိသားစုတွေရဲ့ပံ့ပိုးမှုတွေပြည့်စုံရေလိုလားမလိုဘူးလားလိုပါတယ်ဗျာ
So, go to the yard, go to viewing, take days, say, viewing, go to your day, yamabo. Tazo yenga at the go, go to Nesadalo. Naye at the go, bawada go, yella, amwebwa, big, and biba nabaye. Then say, I'm easy, jazzy, I look or say, the man do ye. ဖျားရှင်ကိုယ်တော်မြတ်ကြီးရဲ့သာသနာတွင်မှာအမတန်အရေးကြီးတဲ့စွမ်းသင်္ကန်းကြောင်းစေလို့ခေါ်တဲ့ပရိသတ်ရဲ့ပစ္စည်းကဘာနာပါလဲစัจ ສວນເດງາຈောင်းເສລູກໍແດປຽຊິນລີວ່າອເມດັນທောက်ປັນລູດັນນີ້ແດງາຍແຍຈີຊູຊິນດະການະກະມະດ້ວຍແຍອັດຕະກໍແລເວງານະອດູແລດ້ວຍລູກຸດໂຕນະສັດເມສູແດຍີ້ແວຈຽຕິລົມບໍ່ລະເອີ້ນັ້ນເພິ່ນມອງກະມຸນິອຈູທໍມະທະເວນ 3ခုနှစ်ပါးကိုလည်းပဲပင့်ဖိတ်ပြီးတော့ဒီမှာစုပေးပွဲစအောင်ဆွနင်းတဲ့ပင်ကျင့်ပါပူဇော်တယ်ကျင့်ပါပူဇော်ကြလာလာသမျှသောအပရိသတ်တွေကိုလည်းပဲပရိသတ်ဤအာဟာရဒါနဓမ္မဒါနတွေနဲ့ချီးမြှောက်မယ်ဆိုတဲ့ရည်ရွယ်ချက်အသက်နဲ့အသက်ကိုဘာနဲ့ဆက် ကိုယ်တော်ရေပရိသတ်ရေမြားစွာရှိလာမရှိဘူးလားအသက်ရှိခြင်းရင်ဘုရားကပြောတယ်တခြားနဲ့ဆက်မရဘူးတဲ့ကိုယ်တော်နဲ့ပဲဆက်ရမယ်ပြောပါနဲ့ပဲဆက်ဒါကြောင့်မလို့အလုံးသောဆွေတော်မျိုးတော်များရှင်ကလည်းကြိုက်ရာသီဥဒုကလည်းအေးမလို့လို့ပြီးတော့ပူမလို့လို့နဲ့ဘာမှန်းကိုမသိဘူးဟုတ်လား ဆိုတော့ချိလက်နဲ့တူတဲ့ကွင်းဒီဒီထဲမှာရှိတဲ့တမိုင်းဝင်ငမိုးရိပ်ချောင်းရဲ့နဘေးမှာတည်ရှိနေတဲ့ဘုံမိုးရဲ့ဗုဒ္ဓဆရာသခိုင်းကြောင့်တိုက်တဲ့ကိုညာကြီးမင်းကြီးအပတရလာပြီးတော့အပိတ်ချိမြောက်သာသနာအတွက်အထောက်အကူပြုပေးလို့အများကြီးကျေးဇူးဥပဒေရတင်ရှိပါကြောင်းတရားမဟုတ်ခင်ရှေ့ဦးစွာဒီစကားလေးပြောပါတယ် ဟောမေတရားကဘာတရားဟဲ့နောက်ကလူတွေမေ့သွားပြီဘာတရားလဲဘာနဲ့ဘာကိုတိဆောက်ရမယ်ကုသိုလ်များနှင့်ဘဝကိုတိဆောက်ပါလို့အမိပေးတဲ့ဣရိယမြတ်ဒေသနာ ယနေ့ညာဟောနာခြင်းညို့ပူဇော်ကြရမှာဖြစ်လေသောကြောင့်တရားမောကြသည်မိမတရားပန်ရှင်ဖြစ်တော်မူတဲ့ဇိနေယသုံးလောကဒေါတာသဗ္ဗညုဘုရားရှင်ကိုရောမြတ်နေအတူအနန္တောအနန္ဒငါးပါးတို့ကိုရှိခိုးပူဇော်ကြရအောင်အလုံးစုံလိုက်ဗုဒ္ဓဂုဏောဗုဒ္ဓဂုဏောမင်္ဂအမြော ဣရှင်ဘုရားဘုရားဣရှင်ဘုရားနှာခေါင်းဆုလိုက်ဗုဒ္ဓဂုဏောမင်္ဂအမြောဘုရားဣရှင်ဘုရားဘုရားဂုဏောမင်္ဂအမြောဘုရားဣရှင်ဘုရားဓမ္မဂုဏောဓမ္မဂုဏောမင်္ဂအမြော ရှင်ဖေယဘုရားပါရှင်ဖေယသံဃာဘုရားသံဃာမြတ်ဘုရားပါရှင်ဖေယသံဃာဘုရားသံဃာမြတ်ဘုရားပါရှင်ဖေယ
กุณโณมังกาเมียวอุโซบาอิอะศีพะยาสัยยะกุณโณสัยยะกุณโณมังกาเมียวมังกาเมียวปุจโจบาอิอะศีพะยาอาบัติยะศีโคปูโซไลจาพระရှင်กุรอมเนี่ยอนันตอนันตะ5บังโกศีโคปูโซปิตินาวินิเมยสวาตัตตวะฤจัมมาจาสิบุวินิเมยสวาตัตตวะฤฉันตาจาสิบุเตยหอเตยนันปิยังกว่าอสินปิสิบุเมตตาบทสาไวลีฤยยุสโสปุโซยินเนเมตตาฎะปุลโลจายาอังอะลงเมไลโสสัจจาวะลาอนันตานัยลงสงขะไถตัตตวะฤยกุมันตันตันปุพันสวยเรโกสิยะเลกินบาสิโกสิยะเลกินบาสิเบอตันตันยังคะไถโนเบอตันตันยังคะไถโนชังขอติ้งลุญญิงบาสิชังขอติ้งลุญญิงบาสิไสมาตันตันปุพันสวยเรไสมาตันตันปุพันสวยเรไสสิยะเลกินบาสิสิยะกุงคันนิพพานังสิยะกุงคันนิพพานังสัมยันนัยบาสิสัมยันนัยบาสิเอตากะพุทธะหอจาเมตตาทาพุทธะหอจาเมตตาทาปวาระอตัมมาวิสัจจวะลาอนันตานัยลงสงขะไถนัพพะมาฤโกมาตันตันปุพันสวยเรโกมาตันตันปุพันสวยเรโกสิยะเลกินบาสิโกสิยะเลกินบาสิเบอตันตันยังคะไถโนชังขะไถลุญญิงมาสิชังขะไถลุญญิงมาสิไสมาตันตันปุพันสวยเรไสมาตันตันปุพันสวยเรไสสิยะเลกินมาสิไสสิยะเลกินมาสิสิยะกุงคันนิพพานังสิยะกุงคันนิพพานังสัมยันนัยมาสิธรรมาวิธรรมาวิเมตตานิทากะโรโลกิธัมมาปันโตทุกขังกะโรเมตตาติระละรันติหิทุกขันโตโพธิตาปะสาโลกิตัตตวะลิลิขมิปောละโลกัตตะกะบาด้วยมาเมตตานิทากะโรเมตตาเอโลภเวภุปะเวมวยละมิญญีติธัมมาตัตตวะตะฤอีมยะสิโพอัตยิชวังกากองมนสวาทุกขังกะโรตุเลวันตังกาเลชวนเปียวณะลุงไสวะลันลายะคุฉันตาโกภุละยะปันตุ
Yen le ken we be le maga iya bo shwamya adaye thong ba ba zin da di. Meda di da la ra di hi meda mwe le aida saung di ayaw awadu di. Meda di da la ra di hi meda mwe le aida saung di ayaw awadu di. Phodi da thong alwa ati dwi agondo. Pazangabhakebwe abhibhinai dini miyazwa dadawa ananda dodi Dugayandu kosei izwa abhiyangwaywe Vandadagawa chandado mujabhazi gondadi Yakuga medha adhida Meda padana mya biu biro pomoye muni eyo dhamma dabe ambuinya satin lo phunle babi. Alondo dia chike sega wenjare siro miuro tadana migen vage midansu mya. Chandare iriya bo mimiro lulare bongzan biam biam thai lo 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 chan chan tada. Deyarama na yu buzo na nya bhavi Padeyale Kudu miyabhyen Bhavago di sabba Chengkaile Kuma pare tabakali Yadhamkali ne Ha chen so viro madhape ne Buddha te chalai Tato madan ne palo te lai. Aula. Pomo ga tiga lema toro. Dini tua de tile. Matu ma matu a bei bau. Ma bau hu. Ti bau yin le. Heri manda ji abiyangani. Alonga egon ne zoi. Chanyan da da nalu ma ga ong la. Aguro chinga gai, iyare luje lo, lile re dune mian doye. Abijen ne, tizo hiya le, abade ya zahara suro. Si bo yin kongoro ni rong lile re dune mian doye. Reza yi biata na. Aula. Ayamlo breda, tikan biro. Kuro menega le di lobe tikan, dini le tikan. Menega tanda biar kuma iri abio, biro ro dia manaya ure, ha palung di lo rong lo. Kema lembe kau ni ya lo re. Pa kau ni ya. A dini duro be yau dua le ro mandi. No? Ro pomo wa kuene mandi ra, chau na kanza. Soro nambe ne like de, pa jere boen. Yugo madaya. Nene ye ye pene diya vwega le nyu hoya rala chile yuari iji hoya rala. E manabhyan le mwini manabhain khana bhiin nyani bhain tundi nyu nega pao do yuare. Pao do yuare. Pa yuare. Phyabu dhu abure mo la. Pao do hi lo gathama oyen ba lo da. He era. Era manabhyan tundi nyu nega pao do yuare. Tua biro le diarama hoya ome. Sura jile jere wen sure daime jile di ma hoya ro. Pio ware abio le bazuma ma miu ma bena. Haula. Tapi me domi ta sure go te jizu dine jine ma sa ong dibe jimba de ma jizu di yaru dine like da. Toye yo akana fu jiao e yau la bilu. Haula. Jizu dine ala ma dine aula. I jizu din din ne dung na ilo home lo say gura. Pa din din ne. Taso yin paretha ye di nya jile jere wendi goro do paretha go. Jizu din ya mala ma din ya mala. Jizu din din ne banana ilo home say gura. Sura jizu din ya gaum la ma din ya gaum la. Madin datin lisu magaung lah. Di talai baro no.
So ra pa re da ye ko do mya phyin bawa ko ti sao ba de bawa so ra atat be atat ma shi yin bawa le bawa so ra ma shi yin atat so ra le ma shi bu de atat ne bawa ha ta ta de ja de atat 30 ne ni ya yin ko bawa ye ne paung ga ba na ne le 30 ne ta ne be de hau la အသက်ရှိနေလို့ဘဝရှိတာအသက်မရှိတဲ့နေ့ဘဝလည်းဒါဆိုရင်ဘဝကိုတည်ဆောက်ပါဆိုတော့ပရိသတ်ရေကိုယ်တော်များဖြင့်အသက်လည်းဆက်ရမယ်အတိတ်ပဲတူတူပဲမဟုတ်လားဒါကြောင့်မလို့တို့ပရိသတ်များအသက်ရှိခြင်းလားမရှိခြင်းဘူးလားအသက်ရှိခြင်းအားလည်းပဲကံကောင်းခြင်းတခုပဲလို့ဘုရားရှင်ကိုယ်တော်မြတ်ကဟောခဲ့ပါတဲ့။ဘာကြောင့်အသက်ရှိခြင်းအားလည်းပဲကံကောင်းခြင်းလဲလို့မေးရင်နဲ့အသက်တရရှိရင်ကုသိုလ်တရလုပ်ခွင့်ရှိတယ်။ဟုတ်လား။အသက်တရရှိရင်ဘာတရလုပ်ခွင့်ဘုရားစွန်တော်တင်မဲ့ပရိစိတ်မဲ့မေတ္တာပို့မဲ့တရားနာမဲ့တရားထိုင်မဲ့ခန္ဓာငါးပါးယုံနဲ့တရားတို့ရဲ့ဖြစ်ခြင်းပြခြင်းသဘောအမှန်တွေကိုကိုယ်ခန္ဓာကိုယ်ဉာဏ်ဆိုင်ရှုလို့ရလားမရဘူးလားဒါကြောင့်မလို့ပြန်ရှင်ကိုရောမြတ်ကြီးကဘိက္ခဝေပရိသတ်လေးပါးခြင်းသာခြင်းသမီးတို့ဣမသမိမနုဿဘာဝေဟောတိလူဘဝလူလောကကြီးထဲမှာဧကံတရက်ခလေးအသက်ရှိခြင်းအားလည်းပဲဒုံလပံရခဲ့ခြင်းကံကောင်းခြင်းတခုပါပဲရလို့ဒုံမင်းသင်တရားနာပရိသတ်ပေါင်းတော်ကောင်းတို့ကတတပံကောင်းစွာမသွေမှတ်ထိုက်ပါပေတော့တတိဘဝရှိနေတာအသက်ရှိနေတာတို့အတွက်ပါကောင်းခြင်းဘာတွေလောက်ခွင့်ရှိလို့ကိုသူတွေလောက်ခွင့်ရှိနေတဲ့အတွက်ကြောင့်ကိုသူတွေလုံနေရတာဟာတခြားသူအတွက်လားကိုအတွက်လားဘုရားဆန်းရှိတဲ့အရိယာသရောကောင်းကြီးတွေကြီးလိုက်သူတို့ရဲ့အသက်တွေကိုဘာတွေနဲ့ပဲဆက်သွားတာကိုသူတွေနဲ့ပဲဆက်သွားတာအဲ့ဒါကိုမြတ်စွာဘုရားကအနှင့်မွေးနေတဲ့ဘာမွေးနေမွေးနေ့ဆိုတော့ပြည့်စုံရေမွေးနေ့အကြောင်းပြောရရင်တကယ်တော့မွေးနေ့ဆိုတာအိုခြင်းတနေ့ပဲ။ဘာခြင်းတနေ့မွေးနေ့ဆိုတာဘာခြင်းတနေ့တတ်တော်30နုပြွရွယ်ကနေပြည့်စုံရေအခုတတ်တော်30နဲ့တနေ့ပြိုလာတာလားအိုလာတာလားတော်တော်အိုသွားလားတော်တော်အိုသွားတာလားမနေ့ကရုပ်ရည်ဒီနေ့ရုပ်ရည်ဒီကိုတော့တူသေးလားလောက်လာပြီလောက်လာပြီမနေ့က30မွေးနေ့တော့ကလည်းတို့ပရိသတ်တရားပွဲအပ္ပတရားလာတဲ့ဒီကိုတော့ဒီပလင်ပေါ်မှာတရားနဲ့ဂျေဇုစကားတဲ့ဒီနေ့30တနှစ်ပြည့်မွေးနေ့အောင်ပွဲညဓမ္မသဘင်မှာလည်းဒီကိုယ်တော်ပလင်မော်တက်လို့တရားဖြင့်ကျေးဇူးဆက်နေတယ်မနေ့ကရုပ်ရည်ဒီနေ့ရုပ်ရည်တူသေးလားမလိမ်လိမ်လို့ညာလို့လဲမတူတော့ဘူးတဲ့တပြေတပြေတရွေ့ရွေ့နဲ့ဒုက္ခနာကိုကြီးကစရာလို့ခေါ်တဲ့အိုမင်းချင်းဘက်ကိုရောက်လာပြီအဲ့ဒါကိုတန်ဝေကဓမ္မပြောပါဓမ္မတန်ဝေကဓမ္မပါဘုရားညဇောဘုရားကဟေ့ခြေသားခြေသမီးတို့မွေးနေမွေးရကိုရောက်လာရင်လူတိုင်းလူတိုင်းထိတ်လန့်ရမယ်တဲ့ဘာရမလဲထိတ်လန့်ဆိုတဲ့မြန်မာစကားလုံးပါဠိလိုကတန်ဝေကပြောပါကတန်ဝေကပါဗျာမြန်မာလိုပြောတော့ဘာကိုထိတ်လန့်ရမှာလဲဆိုတော့ကိုနဲ့မတည့်တဲ့သူတွေကိုလားမဟုတ်ဘူးတဲ့ဒ
တို့ရတာတဲ့ခန္ဓာငါးပါးယုံနံတရားဆိုတာဇာတိပြီးတော့စရာโอลาบีโอลาบีตะนิโอลาบีตะละโอลาบีตะนิโอลาบีโอปิยินปริตะเยผญาตินาย่าร่อเมเตมนายาบุล่ะมนาบุล่ะซ้วยทาโลเลตาทาโลเลโซไลซัมมาโอตุกามวยโอตุยปาลาโอมามะล้วยโอเมธรรมดาโอมามะล้วยโอเมธรรมดาโตก็มวยเกเรอภิเยมีเยโตอภิอมีเยอภิอมีโลขอเรโตเยอภูเยอภวาเยติกะปริตัยมะโอเรลูเรลาโอเรลูเรลาโอตุกามวยโอตุยปาลาโอมามะล้วยโอเมธรรมดาสุไลปาโอนาตุกามวยนาตุยปาลานาตุกามวยนาตุยปาลานามามะล้วยนาเมธรรมดานามามะล้วยนาเมธรรมดาตีตุกามวยตีตุยปาลาตีตุกามวยตีตุยปาลาตีมามะล้วยตีเมธรรมดาตีတို့ကမွေးခဲ့တဲ့ဗေမေအဘိုးအဘွားတွေကလည်းအိုနာသည်မလွတ်တဲ့အတွက်ကြောင့်သူတို့ယင်သွေးပေါဘွားလိုလူဘွားရဲ့လိုဖြစ်လာတဲ့ဒီကိုယ်တော်နဲ့တရားနာပရိသတ်မိသားစုတွေကမအိုခြင်းမနာခြင်းမသိခြင်းလို့တခြားလိန်လို့ရမယ်အိုနာသည်လိန်လို့ရပါမလားမရပါဘူးတခြားအရာတားလို့ရရင်ရမယ်တဲ့အိုခြင်းနာခြင်းသိခြင်းကိုရောတားလို့ရပါမလားမရပါဘူး။ဒါဆိုရင်ပရိသတ်အလုံးစုံခြုံပြောတော့တရားဟောနဲ့တရားနာဒီကနေ့တို့အားလုံးတနေ့ဘာဖြစ်မှာ။သိမှာဆိုတော့သကလုံးကျင်းနေဓမ္မလမ်းကြောင်းနုနုရွရွနားထောင်ကောင်းအောင်ပြောရင်တနေ့တို့ပြည့်စည်မှာဘာဖြစ်မှာ။တားထားလို့လုံးဝဆိုတော့မပြည့်စည်ခင်တို့ဘာနဲ့အသက်ရှင်မလဲအဲ့ဒါအဖြေပဲပြိတ္တရေအဲ့ဒါကိုဘုရားကဘာမွေးနေလဲလို့မေးရင်အနှဲ့မွေးနေတဲ့ဘာမွေးနေဆိုတော့လောကမှာပြိတ္တရေအနှဲ့နဲ့အကာနှစ်မျိုးရှိဘာနဲ့ပါတချို့ကအကာကိုအနှင့်ထင်နေအနှင့်ကိုအကာထင်နေအနှစ်နဲ့အကနှမျိုးရှိတဲ့ထဲမှာပြိတ္တရေတကယ်တကယ်ကြတော့ဘေဟာကတံမိုးရှိတာအနှစ်ကဒါဆိုရင်ပြိတ္တရေလူတိုင်းလူတိုင်းကြည်လက်ကြဲတဲ့ဝဲမှာမဟုတ်ဘူးဒီကနေ့အလုံးသောမိသားစုများဟာမွေးနေ့မွေးရက်ဆိုတာမရှိခဲ့ဘူးလားအဲ့ဒီမွေးနေ့မွေးရက်ရှိခဲ့ရင်မွေးခဲ့သောသူတွေကမရှိခဲ့ဘူးလားမွေးနေ့မွေးရက်ကနေယနေ့ချိန်တိုင်းအောင်အသက်ရှင်နေတာတခြားလားကြွေးခဲ့တော့သူတွေရှိလို့လားနောက်တကပြိသတ်ရေမွေးနေ့မွေးရက်ကနေပြီးတော့ယနေ့ချိန်တိုင်းအောင်ဓမ္မအဓမ္မကုသိုလ်အကုသိုလ်အကောင်းနဲ့အဆုအကြောင်းနဲ့အကျိုးရလို့သိနေတာတခြားရှိလို့လားသင်ပြပေးတဲ့ဆရာရှိခဲ့လို့လားသဘောပေါက်လားဒါဆိုရင်မွေးခဲ့သူကတခြားလားမိဘလားနောက်တကကြွေးခဲ့သူကကိုတခြားလားမိဘပဲလားနောက်တကသင်ပြပေးတာတခြားလားတို့ဆရာတွေလားသဘောပေါက်တယ်နော်ဒီကနေ့ဦးစင်ကဝမ်းသာတယ်ဦးစင်ငငယ်တုန်းကစာသင်ခဲ့ရတဲ့ဆရာမကြီးကိုယ်တိုင်တရားပွဲကြွအဲတရားပွဲရောက်လာသူလည်းဒီလက်ရှင်ဝတ်ပေးအောင်ကြွလာတယ်ဆိုတော့ဟုတ်လားဆရာမကြီးလည်းမပြန်တော့နဲ့ကိုယ်တပည့်နဲ့အတူတူကရုံတော်မီသီလရှင်ဝတ်ဖို့ပြောရအောင်ပါနော်ဆိုတော့ငငယ်တုန်းကဦးဇင်းတို့ဒီတဲ့ခေါင်နဲ့ကြီးလက်ရွာလေးမှာပြင်အောင်ကြောင်းလေးထယံလေးကာလို့တောင်ကနေမြောက်ကထောင်သွားမြောက်ကနေတောင်ကထောင်သွားတာဆရာမကြီးဆရာမတို့ကလေးတွေဆိုတော့ဤဤပါခြင်းနဲ့ကလေးတွေလေအဲ့တော့ငါခက်ကလည်းမမီသေးတော့ပြိသက်ကြီးဤပါခြင်းရင်ဘာလုပ်ရတယ်ထင်တယ်မယူသေးစကားကြီးလဲကြီးတပွင့်လှုပ်ခဲတာပြောတာဆရာမကြီးကအခုမှသိမှာအဲ့တော့မသိရှာဘူးသူဟ
ခဲသွားလေအိမ်သာသွားလေဆိုဘာလို့လဲဘေးနာကရှိတဲ့နန်းရန်ကာထားတာထယံထယံထယံဆိုတာဝါချမ်းနေနဲ့ညံ့ညံ့ရက်ထားတာမဟုတ်လားရင်းနှောင်းကရေလုံးအိမ်သာဆိုတာပေါ်ရဲ့လားဘူတိုင်းအိမ်သာဆိုတာကြားကိုဒါဆိုရင်ဘာဆိုတာသဘောပေါက်လိုက်တော့စောစောမှငါပြီးကျက်စားထားတာမပြောချင်လို့ကိုတော့နဲ့မပြောချင်လို့သာပြောတယ်ကွက်ကွက်ကိုကွင်းလို့အဲ့ဒါထယံတချောင်းဇက်ဆိုချိုးခါကြထိုးကြီးပြီးတာဆရာမကြီးကမသိရှာကျောင်းလောက်သားခေါ်တယ်ဟေးလာအောင်ထယံနေပြေးလို့ပြေးလို့ဘယ်အောင်လဲအိမ်သားအောက်သွားကြည့်အပုံလိုက်ဟုတ်လားဆိုတော့ပြည့်သက်ရဲ့အဲ့တော့ဆရာမကြီးကဆရာမကြီးအများကြီးပါပဲအဲ့တော့3ယောက်4ယောက်လောက်ရှိကာကြီးခါဝဲဒီလိုဖတ်တင်းနဲ့သုံးလေဒီလိုပေါင်းအေဘီစီရီဒီလိုရေးနဲ့ချော့တခါချောက်တယ်လေမတင်မေးခဲ့ဘူးလားကျေးဇူးတရားတွေပြိဿရေတရားနဲ့ဆက်လို့မကြည်ဘူးတဲ့တရားနဲ့ဆက်မှကြည်တဲ့ဘာနဲ့ဆက်မှမိဘကျေးဇူးဆရာကျေးဇူးယဟန်တန်ဃာတော်တွေဘက်ကကြည်ရင်လေပစ္စည်း၄ပါးတကားတွေရဲ့ကျေးဇူးမရှိဘူးလားဥစဉ်ခဏခဏပြောတယ်ဒီကတော့အခုနေနေတဲ့ကြောင်းနေသတင်းသုံးနေတဲ့ကြောင်းကိုရတာတဲ့ကိုပိုင်ပတ်စံနဲ့စောက်တာလာတာဒကာဒကာမတွေရဲ့လှူဒန်းငွေနဲ့လားဒီကတော့ဝင့်နေတဲ့သင်္ကန်းကိုပိုင်နာလားဒကာဒကာမတွေလှူရတာလားနေ့စဉ်နေ့စဉ်ဖုံးပေးနေတဲ့စွမ်းနေကတော့ဘယ်သူတွေလှူရတာအမြဲတမ်းကျေးဇူးတွေရှိလားမရှိဘူးလားအဲ့ဒါကိုပြည့်တဲ့ရေဦးဇင်းတို့တရွေကဂျေဇုရှင်နေလာကြလာကြဘေဘပခုံးတင်ညာပခုံးတင်တသလုံးလှုပ်ကြွေးတာတောင်းမှပြည့်တဲ့ရေဂျေဇုဆက်ရမရောက်ဘူးတဲ့ဒါနသီလသမထဝိပဿနာတနည်းအားဖြင့်သီလသမာဓိပညာဘယ်နှပါလဲသီလသမာဓိအဲ့ဒီသီလသမာဓိပညာသိက္ခာ3ရက်သာသနာ3ရက်ရဲ့အကြောင်းရဲ့သဘောတရားဂျုံရဲ့သဘောတရားစွန့်အင်တနာတွေကိုထုတ်ဖို့ဟောကြားပြတတ်သွန်သင်လမ်းညွန်ခြင်းဖြင့်ကျေစုဆက်မှကြေပါတည်းခြုံပြောတော့တရားနဲ့ကျေစုဆက်ရမှာလားတရားနဲ့ကျေစုဆက်ရမှာလားတရားနဲ့ကျေစုဆက်ရမှာပါဗျာ။ဟောပေါက်တယ်နော်ဒါကြောင့်မလို့လူတိုင်းလူတိုင်းမွေးနေ့မွေးရက်ရှိတယ်။အိုးဘုန်းကြီးပဲရှိတာမှတ်ဘုန်းကြီးပဲမွေးနေ့ရှိတယ်မထင်နဲ့။လူတိုင်းလူတိုင်းပြည့်သက်ရင်မွေးနေ့မွေးရက်ရှိကြလားမရှိကြလား။အဲ့ဒီမွေးနေ့မွေးရက်ရောက်ခဲ့တဲ့ဆိုရင်ရောက်လာပြီဆိုရင်တချို့တချို့သောပုဂ္ဂိုလ်တွေကအပြောအပြည့်တွေနဲ့မွေးနေ့ကိုကုံဆုံးတယ်။ဘာကိုကုံဆုံး။ KTV သွားရတာနဲ့မြမအပီယာမာရတာနဲ့အမေရှိကပိုက်ဆံခိုးပြီးတော့လမ်းထိပ်မှာတငယ်ချင်းတွေနဲ့ပျော်ရပါရတာနဲ့လောကကြီးမရှိဘူးလားမရှိပါဘူးကိုမွေးခဲ့တဲ့အမေကိုကြွေးခဲ့တဲ့အဖေတန်ကလိညာတောင်းရတဲ့ပတ်စံနဲ့တငယ်ချင်းတွေသွားပျော်တဲ့ဟေးမွေးနေ့ဟေး happy birthday ဆိုတော့အဲ့ဒီမွေးနေ့ဟာအနှစ်မွေးနေ့လားအကာမွေးနေ့လားသဘောပေါက်တယ်နော်ဒါကြောင့်မလို့မွေးနေ့မွေးရက်ကိုကုသိုလ်နဲ့ဗာဆက်မယ်အသက်ဆက်ပါကုသိုလ်နဲ့ဗာဆက်မလဲဆိုတော့ဦးဇင်းတို့ဘဝတွေဟာပြိသက်ကြီးမတည်မြဲဘူးအခုကောင်းနေပင်မဲ့တော်ကြဒီကနေ့တရုတ်ပြည်သူသမရနိုင်ငံကိုကြည့်လိုက်လေတို့နိုင်ငံတစားပေါင်းမြောင်များစွာစီးပွားရေးနိုင်ငံရေးကျန်းမာရေးပညာရေးပြည်သက်ရေးနိုင်ငံတို့တက်ရေးကိုသာလားမသာဘူးလားသာပါပါဘုရားကိုယုတ်ဝင်ကြွားမကြွားဘူးလားသာပါပါဘုရားနိုင်ငံအလယ်မှာမျက်နာတင့်တဲ့ကမ္ဘာအလယ်မှာနိုင်ငံမျက်နာဂုံဝါဂုံတင့်တယ်စွာနဲ့နေလာခဲ့တဲ့နိုင်ငံကြီးတနိုင်ငံဟောပြည်သက်ရေးအစားတော့နေထိုင်မစင်မခြင်းမှုတွေကြောင့်နောက်တကပြိသက်ရဲ့အသက်ရှင်နေချိန်မှာထင်ရဆိုင်လောက်တတ်တဲ့အကျင့်တွေကြောင့်ဒီကနေ့ပြိသက်ရဲ့ကကြီးဆိုင်နေပြီ။ဘာကြီးဆိုင်?ကကြီးဆိုင်ပါဗျာ။ကြောက်စရာမကောင်းဘူးလား။တကယ်ကိုမှအင်မတန်နာမည်ကြီးအင်မတန်လူရှုပ်တဲ့မြို့
ဒီကနေ့ဘဇူးမလမ်းမပေါ်မှာမရှိတော့ဟုတ်လားခလေးတွေကလူကြီးတွေကလူငယ်လူရွယ်အကုန်လုံးဒီယောဂကြီးကိုကြောက်လန့်ပြီးတော့နေကင်းရမှာအင်တာနက်စာမျက်နှာကနေပြီးတော့သတင်းတော့တစ်ခုကနေပြီးတော့အဲ့ဒီတရုတ်နိုင်ငံမှာယောဂဖြစ်တဲ့ဝူဟန်မြို့မှာရောက်ရှိနေတဲ့မြန်မာကျောင်းသားလေးတွေနဲ့ဆက်သွယ်မြန်မာကျောင်းသားလေးတွေကိုအခန်းပိတ်ပြီးတော့ထားထားရတယ်စားစရာလေးတွေပေးပြန်ခေါ်ခြင်းနဲ့မြန်မာတန်ယုံကလည်းသို့တော်လည်းပဲအဲ့ဒီနေရာနဲ့လေစိတ်ကိုကူးတဲ့နေရာမှာဒီယောဂပို့ဟတ်သွားမှာကြောက်လို့ဟုတ်လားတရားတဲ့ဦးဇင်းတို့မင်္ဂလာတော်လေစိတ်ကိုမဏိကမှာကဲတရုတ်နိုင်ငံကတရုတ်လူမျိုးတွေရောက်ချလာပိုးရှိတဲ့လူတယောက်တန်တရားတွေ့တဲ့ကြောက်เสียကောင်းလိုက်တာဒါတော်မပရိသတ်ကြီးသူတို့နိုင်ငံကလူပေါင်းထောင်ပေါင်းမြောက်များစွာစန့်တဲ့ဆေးရုံ hospital ကြီးတွေကိုနှစ်ရက်နဲ့အပြီးဆောင်တယ်တဲ့ဘယ်နှရက်တကယ်ဆောင်တာတော့ပရိသတ်လူတထောင်ကျော်စန့်တဲ့ကုဋေ900 200အသာထားလူဘယ်နှထောင်ကျော်လူတထောင်ကျော်စန့်တဲ့ဆေးရုံကြီးကိုဘယ်နှရက်နဲ့အပြီးဆောင်နိုင်တဲ့နိုင်ငံတို့တထောင်လောက်လမ်းတော့ဘယ်နှလားလောက်ကြာတို့နိုင်ငံပြောတာဆိုတော့အဲ့လိုနိုင်ငံတော်ဒီလိုယောဂတွေနဲ့ရင်ဆိုင်ပြီးတော့ကြောက်လန့်ပိတ်ဆို့တမ်းမြင့်နေရတာကိုယ်နိုင်ငံမြန်အဲ့ဒီယောဂဝင်လာလိုက်ရင်ဆိုတဲ့အတွေးမျိုးပရိသတ်ကြီးစိုးရင်စရာရှိလားမရှိဘူးလားဒါကြောင့်မလို့တို့ပရိသတ်များလမ်းကြုံတို့လမ်းကြုံတို့ဂျမ်းမုံတို့ကိုအမပါပါမယ်လူထူထူကြက်ကြက်ဗုဒ္ဓဆရာကတော့တန့်ပါတယ်တရားနေရာလူတူတူကြက်ကြက်နေရာသွားရင်မတ်လို့ခေါ်တဲ့နှာခေါင်းကိုပိတ်တဲ့နော်အဲ့ဒါလေးတွေဘလောက်မှမရှိဘူးကြိုဝယ်ပြီးတော့မှသွားကြပါဗတ်စကားစီးကြပါယထာဘုဒ္ဓကဘုဒ္ဓဈေးသေးဘာညာသွားကြပါဟုတ်လားမမြင်ရဘူးနော်မြင်ရလားမမြင်ပါဘူးဘလောက်တောင်ကြောက်เสียကောင်းတယ်လဲဆိုတော့ဦးဇင်းတို့ကိုယ်ဆက်ယောဂတွေရမှသွေးကကူးတယ်အသက်ရှူလမ်းကြောင်းကကူးတယ်ချောင်းဆိုးလို့တလိပ်ကကူးတယ်စသဖြင့်အခုကပြည့်သက်ရည်ဒီဗိုင်းရပ်စ်ပိုးကမျက်စိချင်းအကြည့်ရင်းစုံလိုက်တာနဲ့ကူးတယ်မျက်စာမပြည့်ကြနဲ့နော်ဒါကြောင့်မဟုတ်ဦးစင်းကမျက်မှန်တက်တာဟုတ်လားမျက်စာတော့မပြည့်နဲ့နော်ဟူအန်ဗိုင်းရပ်စ်ပိုးကူးလာလိမ့်မယ်ဟုတ်လားဒါကြောင့်မလို့ပြည့်သက်ရည်ကျန်းမာရေးကတော့ရေးကြည့်လားမကြည့်ဘူးလားကျမရေမကောင်းရင်အသက်ကိုရှင်နိုင်ပါမလားရှင်ပါဘုရားအသက်ရှင်နေခြင်းဟာအသက်ရှင်နေခြင်းတရားရှင်ခြင်းဟာကိုယ်အတွက်တရားကိုယ်တော်ကောင်းမှုတွေနဲ့အသက်ဆက်တဲ့အတွက်ကြောင့်ကံကောင်းတယ်ဆိုရင်ကျမရေကောင်းနေတာကကိုယ်အတွက်ပါကောင်းနေတာကံကောင်းနေတာဒါကြောင့်မလို့ဦးစင်းကတော့ယုံကြည်တယ်ဘလို့ပဲသူများနိုင်ငံနေဘလို့ပဲကတ်တွေပဲဆိုက်ဆိုက်ဒုနိုင်ငံမှာဟေးဖယံတရားတန်ခါလို့ခေါ်တဲ့ယရဏသုံးပါးရှိတယ်ယုံကြည်တယ်။ဘာယရဏဖယံဆိုလိုက်ပါအောင်တွေ့ခဲ့ကြုံခဲ့ဆုံးခဲ့လေပြီ။မြတ်ဗုဒ္ဓဤအနန္တဂုံဤမြတ်ဓမ္မဤအနန္တဂုံဤမြတ်တန်ခါဤအနန္တဂုံဤကုသိုလ်ပြုကြယခုဘဝလုပြီအစာကောင်းအနောင်သေးကြမည်တွေ့ခဲ့ကြုံခဲ့ဆုံးခဲ့လေပြီမြတ်ဗုဒ္ဓဤအနန္တဂုံဤမြတ်ဓမ္မဤအနန္တဂုံဤမြတ်တန်ခါဤအနန္တဂုံဤကုသိုလ်ပြုကြယခုဘဝလုပြီအစာကောင်းအနောင်သေးကြမည်အစာကောင်းရင်ဘာသေးကြအစာမကောင်းရင်တွေ့ခဲ့ကြုံခဲ့ဆုံခဲ့တယ်တဲ့ပရိသတ်မြတ်ဗုဒ္ဓရဲ့အနန္တဂုံဤမြတ်ဓမ္မရဲ့အနန္တဂုံဤမြတ်တန်ခါဤအနန္တဂုံဤယရဏစိတ်ယရဏမန်ဂုံကျေစွန်တွင်နေပရိသတ်ရဲ့လူတိုင်းလူတိုင်းမကြုံရဘူးတဲ့ဟုတ်လား
လူဘဝရောက်လူတော်ဖြစ်တယ်ဖယားသာသနာနဲ့လဲကြုံမင်းကြုံညာတော်လဲပဲအယူဝါဒလွဲနေရင်ကိုယရနာသုံးပါးနဲ့ကြုံနေတယ်စုံနေတယ်လို့ပြောလို့ရပါမလားမရပါဘူးဗျာအဲ့ဒါပြည်သေးရေဟိုဝံမြို့မှာရှိတဲ့ဗိုင်းရပ်စ်ပိုးဟာဘယ်ကစပြစ်တာလဲလို့သူတို့သုတေသနသိဗ္ဗံပညာရှင်တွေသုံးသပ်လိုက်တော့အစာအသောက်မစင်ကျင်တာဘာမစင်ကျင်တာလင်းတို့လင်းဆွဲတွေကိုပြည်သေးရေအစိမ့်လိုက်စားတယ်ဘာတွေစားစားကျင်လားစားကျင်မနေ့ပြန်ကြွေးမို့ဟုတ်လားလင်းတို့လင်းဆွဲတွေကိုပြည့်သက်ရေဒီတိုင်းစားရတာအချင်းရေတွေနဲ့တိုးကြွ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 မတက်ဘူးအရှင်လက်လက်ဘာလုပ်တာစားတာတို့ပြည့်သက်ရေတို့မြန်မာလူမြန်မာနိုင်ငံသားတွေလည်းငရှင်းစားပါတယ်သို့တော့တိချာပန္တကူလို့ခေါ်တဲ့သိဝိကကြမှာကြာကြာနာနာစေကျော်ထုတ်တင်လှိဖြက်ခုတ်ထစ်ပြီးမှကြော်လော်ပောင်ချက်စားတယ်မဟုတ်လားတို့အစိမ့်စားတယ်ဘလို့စားကြွက်ပေါက်စားလေးတွေအစိမ့်စားတယ်ငါးတွေကိုပြိတ္တိခုံစွားခုံစွားအရှင်လက်လက်ငခုလေးတွေဗာလေးတွေညာလေးတွေအကုန်အစိမ့်ပါလို့လေစားကြောက်စရာမကောင်းဘူးလားဒါကြောင့်မလို့ကိုပြူတော့ကံဒါပဲရှောင်းလွဲလို့ဘယ်ပါသာပဲဖြစ်ဖြစ်အကြောင်းရှိမှပါရှိတာတရုတ်မကလုံးနှစ်ရုတ်ဖြစ်ပါစေမဲချရင်အစောခံအောင်ပါသူများသွားပြီးတော့တရုတ်တွေနှစ်ရုတ်တွေလောက်တာဟုတ်လားတရုတ်မကလုံးနှစ်ရုတ်ဖြစ်ပါစေမြန်မာမကလုံးဗမာဖြစ်ပါစေဗုဒ္ဓဘာသာမကလို့ဘာသာချင်းဖြစ်ပါစေတဲ့ကောင်းတာလုပ်ရင်ဘာကြိုးရမယ်မကောင်းတာလုပ်ရင်အင်မတန်ဝမ်းနဲ့စရာကောင်းတဲ့မြင်ကွင်းလေးတစ်ခုလပိုင်းအရွယ်ကလေးလေးတယောက်အဲ့ဒီဘိုင်းဒက်ယောဂပိုကူအခန်းနေရလို့မှန်လုံးเนาะမှန်ပေါင်းညောင်ခေါ်မလားအဲ့ဒီထဲမှာအလုံးပိတ်အေကွန်ပိတ်ထားအောက်ဆီဂျင်ပိတ်ထားဆိုတော့ဆရာဝန်ကအကုန်လုံးကဘာတွေမက်စတွေဘာတွေအုပ်အပ်ပြီးတော့ခလေးကိုသွားပြီးတော့ကြည့်တော့ခလေးကသူ့ကိုခေါ်ခိုင်းတယ်မှန်ပေါင်းကြောင်အိမ်ထဲကဆရာဝန်မျက်ရည်တွေကြာဒီခလေးမကြာခင်ဘာဖြစ်တော့ပါသဘောပေါက်လားဆိုတော့အပြစ်မဲ့တဲ့အပြစ်ရှိတဲ့လူကြီးတွေကြောင့်အပြစ်မဲ့တဲ့ခလေးတွေပါခံရလားမခံရဘူးလားဒါကြောင့်မလို့ဥစဉ်တော့ပြည့်သက်ကြီးတလီတည်းစီးနေတာတကိုင်းနဲ့နားနေတာသူ့ပါလို့လို့ကိုနဲ့မဆိုင်ဘူးလို့နေလို့သဘောပေါက်လားဒါကြောင့်မလို့သူ့လောက်တာဒီလဲကိုနဲ့ဆိုင်တယ်လို့ကိုလောက်တာတွေဒီလဲသူနဲ့ဆိုင်လားမဆိုင်ဘူးလားဒီကနေ့ကျင်းလဲကျဲတဲ့ဝင်းတို့လဲပဲဘုရားသာသနာမှာဒါနကုသိုလ်တွေလုပ်တယ်ပြုတယ်အထောက်တယ်သီလကုသိုလ်တွေအထောက်တယ်ဝိပဿနာဘာဝနာသမထဘာဝနာကုသိုလ်တွေအထောက်တယ်ကျင့်လေကျေရဝင့်တပါးတဲ့ရတာလားဆက်ရဆက်ရတကာတကာမတွေကိုရတာလားညာတိုင်းညာတိုင်းဒုပရိသတ်မေးဦးမယ်ဥစဉ်ဒီကနေမေတ္တာတွေပို့ပို့နာရောက်ဘူးလားမရောက်ဘူးလားအဲမရောက်ပါဘူးဗျာကယ်ဒီသမဘယ်သွန်ခဲ့လဲမသိဘူးငါနဲ့ဆက်ရပြစင်းလေးပါတကာတကာမမြင်ဖို့မမြင်ဖို့မြင်အပ်မမြင်အပ်နဲ့ရမြစွာပစ္စည်းလေးဖြာကျမ်းမှာချမ်းသာကြပါစေလို့ပြည့်သက်ရဲ့ညာတိုင်းမေတ္တာပို့ပါတယ်မှန်သောသစ္စာဟုတ်လားမှန်ပါဗျာပြီးရင်ကြည်လေကျေရဝင်တော့ကဒီတိုင်းနေတာမဟုတ်ဘူးတဲ့ဩငါကိုတရိယာလို့ငါကိုကြည်ညိုလို့ငါရဲ့တရားဓမ္မတွေနာယူပူဇော်နေကြတဲ့ပြည့်စင်လေးပါတရားဓမ္မတွေပို့တာတဲ့မေတ္တာကိုလည်းပဲဒီကိုတော့ခံယူပါရယ်ညာတိုင်းညာတိုင်းတရားဓမ္မတို့ရဲ့မေတ္တာကိုတော့မခံယူဘူးလားဒါကြောင့်မလို့ပရိသတ်ကြီးဥစဉ်ကကြောင်းနေမယ်လေးတော့ဘာစာယာပြောပြောဘာစာယာအလိုဗုဒ္ဓဆိုတာဘုရားတတ်တော်တင်ရှားမြတ်စွာဘုရားဟုတ်လားစာယာဆိုတာအရေးစာယာဆိုတာပါလေဒါကြောင့်မလို့ဗုဒ္ဓအရေးအောက်မှာတည်ရှိတဲ့ဤကျောင်းတိုင်းအတွင်းသို့ရောက်ရှိကာလာကြတဲ့ဆွေတော်မျိုးတော်တရားဓမ္မတွေကျမ်းမာပဂတိချမ်းသာအတိရှိပါစေလို့မေတ္တာပေးပါတယ်သဘောပေါက်လားအဲ့ဒီမေတ္တာယူခြင်းလားမယူခြင်းဘူးလားဟုတ်လားဒါကြောင့်မလို့ဒုပရိသတ်မြတ်ဘဝတစ်ခုကိုတည်ထောင်မယ်တည်ဆောက်တော့မယ်ဆိုရင်ဦးဇင်းတို့ဒီမှာ
မတော်ရင်နေအများကြီးပဲအသေးတွေကောကြီးတွေကောရှည်တွေကောဒိုးတွေကောထပ်ပြီးတော့ဂျေဇုတင်စကားဆက်ပြီးတော့ကြားပြတ်ပြောရရင်မတော်ရင်ကုညီပေးတဲ့ရက်ရွာကြီးရွာအသေးတွေကဒကာကြီးတို့မကြီးတွေလည်းအများကြီးဂျေဇုတင်ပါတယ်တရားပွဲမှာဆိုတော့မတော်ရင်မောင်းရင်ပြိသေးရေရှည်ဘိန်းနှစ်ဘိန်းကိုစီရတိုင်းကထိမ့်ချုပ်ထားအထဲမှာထိုင်မောင်းနေတဲ့ဒရိုက်ဘာလို့ခေါ်တဲ့ပုဂ္ဂိုလ်ကအခက်ရပဲသူ့သာတစ်ချက်မောင်းရင်ဒကာလုံးပါဖြစ်မှာဒုက္ခရောက်သွားနိုင်တယ်နော်ဒါကြောင့်မလို့ထုံနည်းတူစွာပဲဘဝတစ်ခုမှလည်းပဲစီရတိုင်းရှိတယ်လို့ဒရိုက်ဘာလည်းရှိဒရိုက်ဘာကတခြားမဟုတ်ဘူးကိုယ့်ရဲ့စိတ်စီရတိုင်းကတခြားမဟုတ်ဘူးကားတစ်စီးမှာတော့စီရတိုင်းတစ်ခုပဲရှိတယ်လူဘဝမှာတော့စီရတိုင်းသုံးခုရှိတယ်ကာယကံဝစီကံမနောကံကိုယ့်ရဲ့စိတ်ကအဲ့ဒီကံသုံးပါးမှာထိမ့်ချုပ်နိုင်ရလှုပ်ခြင်းပင်မဲ့မလှုပ်သင့်ဘူးဆိုပြောခြင်းပင်မဲ့မပြောသင့်ဘူးဆိုတွေးခြင်းပင်မဲ့မတွေးသင့်ဘူးဆိုသက္ကုဏသံဝရောသာဓုသန္ဓုဝဆာယသံဝရောဘိက္ခဝေပရိသတ်လေးပါခြင်းသာခြေသမီးတို့ဒုံမေသင်ခြေသာခြေသမီးတို့သည်သက္ကုဏသံဝရောသာဓုသင်တို့ရဲ့မျက်စိတွေကိုသံဝရောဆောင်ထိန်နိုင်ရင်သာဓုကောင်းလာပါပေ၏သင်တို့ရဲ့မျက်စိကိုစောင့်ထိန်နိုင်ရင်ကောင်းတယ်မျက်စိကိုစောင့်ထိန်ရမယ်ဘာကိုစောင့်ထိန်ရဒါကြောင့်မလို့ဓမ္မစရိဥဘောတန်လာကဟောတယ်မြင်သမျှအကြောင်းတရားဖြစ်စေတဲ့ဗါတဲ့ဆိုတော့ဦးဇင်းတို့တွေကဦးဇင်းတို့မျက်စိကဒုပရိသတ်တွေရဲ့မျက်စိကအကောင်းနဲ့အဆိုးဘယ်ဟာမြင်တာများလဲဟုတ်ကိုကိုတည်တာပဲဟုတ်လားကောင်းတာတွေအများကြီးရှိတယ်ပိစာအပြူထောင်ထားတယ်ဆိုပါတော့ပြိသေးပိစာတစ်ခုလုံးဖွေးမနေဘူးလားအဲ့ဒီအလေတက်တဲ့မှာမင်းဇက်ကလေးတစ်ဇက်အမေးရောင်မင်းဇက်ကလေးတစ်ဇက်လောက်ချလိုက်ရင်အလုံးသောပုဂ္ဂိုလ်တွေရဲ့တို့လူတွေရဲ့မျက်စိထဲမှာတခုလုံးဖွေးနေတဲ့အဖြူရောင်ကိုထင်ထင်သာသာမြင်ပါလားတစ်စက်သေးရှိတဲ့အမဲဇက်လေးကိုမြင်ပါလားသဘောပေါက်လားပုထုဇဉ်တို့ရဲ့မျက်စိရတဲ့အဆိုးကိုအရင်ကြည့်တာဟုတ်လားဘာကိုအရင်ကြည့်တာမျက်စိကအဆိုးကိုကြည့်လိုက်ပြီးမြင်လိုက်ပြီးဆိုတော့သိတဲ့ဉာဏ်ကလည်းဟာဆိုးလိုက်တာကွာအပြစ်ကထင်သွားပြီဒါဆိုရင်ထွက်လာမဲ့ဝစီကံစကလုံးတွေကတော့ပရိသတ်ကြီးကောင်းတဲ့ဘက်ကပြောမှလားဆိုးတဲ့ဘက်ကပြောမှလားဆိုးတဲ့ဘက်ကပြောမှဆိုးတာသည်ပရိသတ်ကြီးကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာကိုယ်တော်နဲ့အသက်ဆက်ရင်ရှည်တယ်ဆိုရင်သိလိုက်တော့အကိုတော်နဲ့အသက်ဆက်ရင်အသက်ကရှည်မာလာဒူမာလာသဘောပေါက်တယ်နော်ဇဂုဏသံဝရောသန္ဓုသန္ဓုဝါစာယသံဝရောဘေကဝေပရိသတ်လေးပါခြင်းသာခြေသမီးတို့တုံမေသင်ခြင်းသာခြေသမီးတို့ရဲ့ဝါစာယအပြောအဆိုဇဂလုံးတွေကိုလည်းပဲသံဝရောစောင့်စည်းနိုင်ရင်သာဓုကောင်းလာပါပေ၏ဣတိဤသို့ဘဂဝါဘုံချောင်းဘသခင်တို့ဘုရားရှင်ကိုရောမြတ်ကြီးကအဘသည်ကရုဏာရှင်သွမ်းမေတ္တာအဖြင့်ကောင်းစွာမှတ်၍မိတ်ကြတော်မူခဲ့ပါပေသတည်းမျက်စိကိုပဲစောင့်ထိန်ရမှစောင့်စည်းရမှမဟုတ်ဘူးတဲ့အပြောအဆိုစကလုံးတိုင်းကိုလည်းမလုပ်ရမယ်တစ္ဆက်ကလှုပ်ခဏလှုပ်ခဏထွက်မသွားဘူးလားထွက်သွားတယ်ပြောသင့်မပြောသင့်အာငါပြောလိုက်တာမှားသွားပြီနောက်မှသိဒါကြောင့်မလို့ပြိသက်ရဲ့ဦးဇင်ဟောဖို့ပါတယ်ဝစီဗေဒာပါဇက်မှာဒါတတိထားဟုတ်လားအဲ့ဒီပါဇက်မှာရှိတဲ့အယုံးမပါတဲ့ရှာလို့ခေါ်တဲ့ဒါဟာတာမန်ဒါထက်ပိုထက်တယ်သမန္တနဲ့ခုတ်ရင်ပြိသက်ရေပြက်ခြင်းမှပြက်မယ်ပါဇက်လိုခေါ်တဲ့ရှာအယိုးမပါတဲ့နှုတ်မဆောင်တဲ့စကလုံးတွင်ကြောင့်ပြိသက်ရေတစ်ခါတစ်ခါမှ
ဘဝတစ်ခုလုံးပြည့်စည်သွားရတာတွေရှိလားမရှိဘူးလားလုံရင်တို့ရှင်အချင်းချုပ်လေးပြောပြတခါတုန်းကရန်တော်တပါဝိနည်းသိက္ခာပုတ်အင်မတန်စောက်တီခௌဒာနုခௌဒကလို့ခေါ်တဲ့အသေးငယ်သောတိတိလီသောဝိနည်းသီလကိုမှသူအပြည့်မခံပဲကြိုးစားတယ်အဲ့ဒါနဲ့တောရွာကနေစာသင်တိုင်းရောက်စာတင်နဲ့ရောက်တော့ပြည်သက်ရေတငယ်ချင်းတွေနဲ့သတင်းသုံးပေါ်တွေနဲ့ခင်ခင်မင်မင်ပြောပြောပါပါဝိနည်းသိက္ခာစောင့်ထင်းရင်းနဲ့ပရိယတိသာသနာကိုသူသင်တယ်အငယ်တန်းအလတ်တန်းအကြီးတန်းဓမ္မစရိယတန်းသင်လားမသင်ဘူးလားသင်တဲ့ခါကျတော့ပြည်သက်ရေသူတို့ကသူတို့ကသင်ငန်းကအင်မတန်ရှားတထောင်းသင်ငန်းလေးတစုံဝတ်ရဖို့မလွယ်ဘူးအဲ့ဒါနဲ့ပြည်သက်ရေသူနဲ့အတူအင်မတန်ယဉ်ကျေးကျွမ်းဝင်ချစ်ခင်ညီကိုတမျှယဉ်နီးတဲ့သတင်းသုံးပေါ်တစ်ပါးနဲ့ဘေးချင်းကသူတစ်တာကိုတစ်တာသူဖြာကိုဖြာရှင်ပြီးတော့နေရအဲ့ဒါနဲ့ပြည်သက်ရေအကြောင်းကပေါ်လာတော့ဘာပေါ်လာလဲဆိုတော့ဘေးကတငယ်ချင်းတစ်ပါးကသင်္ကန်းတစ်စုံပျောက်သွားဘာပျောက်သွားပျော့ပျော့ဘာပျောက်သွားသင်္ကန်းရှားတဲ့ကာလသူသူကိုယ်ကိုသင်္ကန်းရှားတဲ့ကာလမှာသင်္ကန်းလေးတစုံပြောက်မနှမျောဘူးလားမျောပါဘူးဟေးရှင်ဘုရားတို့တပည့်တော်သင်္ကန်းပြောက်တယ်ဘုရားဘဇူရိမြန်ဝယူပြီးတော့ဝတ်ယုံပါသေးတယ်တပည့်တော်သင်္ကန်းဒီနေရာမှာဓာတာပြောက်သွားပါတယ်ဘုရားရှင်ဘုရားတို့မိတ်ကြတော့မို့ပါဘုရားအရှင်ဘုရားမြန်ယူသေးလားရှင်ဘုရားမြန်ယူသေးလားတကြောင်လုံးလိုက်မေးတာအဖြေပေါ်ရဲ့လားသင်္ကန်းကပြောက်ခြင်းမလားပြောက်ပါဝါရင်းကြီးပြည့်သက်ရေစုံကံထွက်မိုးမိပြန်လာသင်္ကန်းလဲသင်္ကန်းကရှာသင်္ကန်းတံပိုးကြီးတာပေါ့အဲ့ဒါနဲ့ပြည့်သက်ရေကန်ဆိုးကျင်တော့အဲ့ဒီနေကြမှာအဲ့ဒီယဟန်တော်ကခေါင်းမကောင်းလို့ဖျားကျင်လို့နှာလေးတမမောနဲ့မိုးလေးဘွားဘွားကြတော့သူစုံကံမထွက်ဖဲနဲ့တဆောင်လုံးမှာသူတပါးတည်းကြံခဲ့တယ်အဲ့ဒီတမနဲ့တဆောင်လုံးမှာဘယ်နှပါဘုဂတော်ကအရှင်ဘုရားအရှင်ဘုရားနဲ့တပည့်တော်နေလာတာလဲကြာပြီဘုရားတငယ်ချင်းမကညီကိုတက်မြတရင်တနည်းနဲ့တသွေးတသားတဲ့နေလာတာဖေယပွမွန်လင်းလင်းပြောစမ်းပါဖေယတပည့်တော်သင်္ကန်းမြန်အရှင်ဖေယဝတ်သေးလားအိုးကိုရောရဲ့အရှင်ဖေယသင်္ကန်းဝတ်မှာတော့တပည့်တော်ပြောမှာပေါ့မဟုတ်ဘူးကိုရောတပည့်တော်မပြောခြင်းလို့ဒီကြောင်းတိုင်းတိုင်းလုံးမှာအဲ့ဒီမနက်ကအရှင်ဖေယတပါးပဲအကြောင်းမှာကျန်တာထင်ញင်เสียမကောင်းဘူးလားအဲကောင်းပါတယ်ကောင်းရင်ထင်ပေါ့ဒီကြောင်းတိုင်းတိုင်းလုံးမှာအလုံးသံဃာတွေတပည့်တော်ဘာဝင်စွမ်းကံထွက်ကြတယ်ဖေယအရင်တော့ငါဆိုရင်ကြောင်းပိတ်ခဲ့တယ်ဖေယဒီမနဲ့ကြတော့ရှင်မယားကြောင်းမှတပါတယ်နေမကောင်းခြင်းအောင်စောင်းလို့ကြံခဲ့လို့တပည့်တော်တို့တွေအလုံးစွမ်းကံထွက်ရှင်မယားတပါတယ်ကြံနေပြန်လာတော့တပည့်တော်သင်္ကန်းမိုးဆိုလို့လဲမဲ့ကြည့်တော့သင်္ကန်းပြောက်တယ်ဖေယအရှင်ဘုရားမမယူဘယ်သူယူမလဲ။ငါရှင်ရေယူရင်ပြောမှာပေါ့ငါတကယ်မယူဘူးကွာမယူရင်ငါတက်တာတဲ့ရှာကြည့်ဘာညာပေါ့ဗျာ။အဲ့ဒါနဲ့ပြည့်သက်ရေပျောက်တဲ့ကိုတော်ကမကျင်နဲ့အဆောင်ဘုန်းကြီးသွားလျှောက်အဆောင်ဘုန်းကြီးကနေစာကြဘုန်းကြီးရောက်စာကြဘုန်းကြီးကနေတိုက်ရုပ်ဘုန်းကြီးရောက်တိုက်ရုပ်ဘုန်းကြီးကနေပြည့်သက်ရေအဓိပတိဗရဏနိုင်ကစတော်ကြီးရောက်။အမှုကသေးသေးလေးကနေတစ်ချောင်းလုံးပါပြက်သွားကြီးထွားသွားအေးတခြားကိုတော်တွေကလည်းဝိုင်းပြီးတော့ကြည့်ကြအမလီသင်္ကန်းခိုးတဲ့ယဟန်ဆိုတာသင်္ကန်းမခိုးနဲ့ခိုးရင်ပါရာဇိကကြတယ်ယဟန်မဟုတ်တော့ဘူးအလုံးသိလားမသိဘူးလားကိုတော်တွေကဝိုင်းကြည့်စာသင်သားတွေကဝိုင်းကြည့်ဟိုကိုတော်အစွတ်စွဲခံရတဲ့ကိုတော်ရှက်လိုက်တာအရှင်ဘုရားတပည့်တော်တောင်းမှန်ပါတယ်ဘုရားတပည့်တော်တကယ်မယူပါဘူးဘုရားတပည့်တော်ကိုတခိုးလို့မဆွဲပါနဲ့ဘုရားတပည့်တော်တကယ်မယူပါဘူးဆရာတော်တန်ခါတော်အရှင်မြတ်တို့ဘုရားတပည့်တော်ယူရင်ယူတယ်လို့ပြောမှာပါဘုရားဒါဆိုရင်မင်းမယူဘူးဘုစုယူမတော့မသိဘူးတပည့်တော်လေသိရဲ့လားအဆောင်ဘုန်းကြီးနဲ့ကျင်တယ်အဆောင်ဘုန်းကြီးနဲ့အဲ့ဒီတုန်းကတော့အခန်းထဲမှာသူကတချောင်းလုံးမှာတပါးတဲ့ဆိုပေမဲ့ပြိသေရေအဆောင်ဘုန်းကြီးကတော့အခန်းထဲမှာကျင်းနေခဲ့တယ်။ဒါပေမဲ့အဆောင်ဘုန်းကြီးခန်းထဲကထွက်ဘူး။သူတပါးတဲ့တဆောင်လုံးရှိလား။အဲ့ဒါအဆောင်ဘုန်းကြီးကတော့ဆရာတော်မို့လို့မဖြစ်နိုင်ဘူးရှင်ဘုရားပဲဖြစ်နိုင်။အဆောင်ဘုန်းကြီးကအပြင်လဲမထွက်ဘူးပေါ့။အဲ့ဒါနဲ့ပြိသေရေပြဿနာကကြီးထွားကြီးထွားဘလို့မှဖြစ်ရှင်းလို့မရ။ဟိုကိုယ်ကလည်းသူပဲယူတာသူမှမယူဘူးဘယ်သူမှမယူဘူး။
ဒါကြောင့်မလို့ဥစ္စာပြောက်ပြောက်ပြောက်ဥစ္စာပြောက်တတိထန်တော့ကိုယ်ဥစ္စာနဲ့ကိုယ်ပဲရောက်မှာအဲ့ဒါလည်းတတိထားကြအောင်ဒကာကြီးတို့မကြီးများဒကာမကြီးတွေတတိပို့ဆိုးတယ်နော်ထားတော့တလွဲထားတော့တလွဲရှာတော့တနေရပြင်ပတ်သက်ရမ်းတာဟုတ်လားဆိုတော့ပြည့်စုံရဲ့ဥစ္စာပြောင်းငရဲရောက်အဲ့ဒါနဲ့အဲ့ဒီပြဿနာကြီးကအကြီးကြီးဖြစ်တယ်အလုံးကလည်းပဲဩပါရာဇိကကြားတဲ့ယဟန်တငယ်ချင်းချင်းချင်းမတည့်တော့တပတ်လည်းမတည့်ဘူးနှစ်ပတ်လည်းမတည့်ဘူးအလုံးကလည်းအစွတ်စွဲခံရတဲ့ယဟန်တော်ကိုပြည့်စုံရဲ့တန်တရားမျက်လုံးနဲ့ကြည့်တာဘာမျက်လုံးနဲ့ကြည့်တခိုးဆိုတဲ့မျက်လုံးပါရာဇိကကြားပြီးသွားတဲ့ယဟန်မဟုတ်တော့တဲ့ပုဂ္ဂိုလ်ကြီးလို့အထင်တွေအမြင်တွေနဲ့မျက်လုံးမှာအတိတ်ပဲတွေပေါ်တယ်ပါတယ်ဒီမျက်လုံးနေနဲ့ဝမ်းကြည့်ရှက်လိုက်တာတန်တာရဝတ္တဒုက္ခတော်မောဇနာဒါယပပိစံယာဇာမိငါလူဘဝကနေယဟန်ဘဝသာသနာဘောင်ဝင်လာတာအနီချောင်းလို့အစားချောင်းလို့လာတာမဟုတ်ဘူးဖယားသာသနာကိုငါကြီးညိုလို့ဇပိသင်ချခြင်းလို့မြို့တော်ကနေမြို့တက်ပြီးတော့မိဘဆွေမြို့ညီကိုမောင်နှမခွဲခွာလို့ငါစာသင်လိုက်တက်ခဲ့တာကုသိုလ်ရခြင်းလို့သာသနာပေါင်းနဲ့ဝင်လာတာအခုတော့ကမ္မကောင်အကြောင်းမလားတော့ငါ့ကိုတခုအစိုးဆွဲခံရတယ်ငါအကုသိုလ်များနေပြီဒီကြောင့်တိုက်လုံးလည်းပဲငါ့ကိုတခုလို့ထင်နေကြပြီကံရကံရှင်သင်္ကန်းပြောင်းတဲ့ကိုရောကလည်းပဲဘလို့မှတောင်းမှန်လို့မရရှင်းပြလို့မရငါကိုသက်ခိုးလို့ဆွဆွဲနေပြီငါပါလို့မလဲကိုကိုပြန်မေးဟေးရှင်းပါတယ်အဖေကကိုသူလိုချင်းလို့ယဟန်ဝိတ္တအခုကိုသူမရအခုသူဖြစ်နေမဲ့အတို့တို့ဒီဘဝငါမနေတော့ဘူးဆိုပြီးတော့ပရိသတ်ရေအဲ့ဒီစာသင်တိုက်ကနေထွက်သွားရွာပြန်ရောက်ဝန်နေစရာခြုံပြောရရွာရောက်တော့တစ်ပင်တစ်ပင်ကြိုးချီဆွဲကြိုးချသူ့ကိုယ်သူအဆုံးစီရင်သွားအရှက်နဲ့အသက်ကိုမလုပ်ပလိုက်တာသဘောပေါက်လားငါဘုရားသာသနာမှာခௌတနုခௌတကလို့ခေါ်တဲ့သီးငယ်သောသိက္ခာဗုဒ္ဓေတောင်ငါဆောင်ထင်းလာတာကြီးမာတဲ့ပါရဇိကသိက္ခာဘုဂောငါပင်တော့မှမကျွလွန်ဘူးဒါပေမဲ့ငါကိုတလောကလုံးသံဃာတို့တရလုံးကအထင်မြင်နေစောင်းလို့တန်တရာမျက်လုံးလေးနဲ့ကြည်တာငါမခံနိုင်ဘူးရွာရောက်ရင်လည်းပဲငါကိုဒီအကြောင်းနေမေးမယ်လူတွေကတမျိုးထင်မယ်ဒီဘဝငါမနေဘူးဆိုပြီးတော့ပြည့်စည်ကိုယ့်ကိုကျိုးနဲ့အဆုံးစီရင်လိုက်တာအဲ့ဒီယဟန်တော်လေးပြန်လွန်တော်မူသွားပါတယ်ဗျာကျောင်းနိုင်ဘုန်းကြီးကစိတ်ဒီစင်ရဲ့စိတ်မကောင်းစွာနဲ့မျက်ရည်တွေကျလို့ဩငါတပည့်လေးဘဝအဖြစ်ဆိုးလိုက်တာဒါကြောင့်မလို့မမရရမမသာသာငါတပည့်လေးကိုငါကုန်ပြူတယ်ငါတပည့်ကိုငါယုံကြည်တယ်ငငယ်လေးတွေကငါမွေးလာသူကအကျင့်ပြတ်တဲ့စိတ်မရှိဘူးဒါကြောင့်မလို့သုတ်တန်တဇသင်္ချိန်ဝမပြေဘူးငါကြောင်းနေပဲမိသိင်းကျုံငါကြောင်းနေမှာပဲဘွယ်လေးထိုးပြီးတော့အုတ်ကူလေးလှုပ်ပေးမယ်ကြောင်းတောက်လေးမှာအုတ်ကူလေးကြောင်းတောက်လေးမှာဗာလေးလှုပ်ပေးထားအဲ့ဒါနဲ့ပြိတ္တရေဟိုစာသင်လိုက်ပြန်သွားစို့စာသင်လိုက်ထဲမှာနံပါတ်ကြီးကြီးနေဟိတ်တခိုးမိတော့လဲဗာတက်နိုင်သေးသူမသူဟုတ်လို့သူပြန်ပြေးတာပေါ့ကွာပြိတ္တရေပုထုရှင်ဆိုတာထင်ရမြင်ရပြောလားမပြောဘူးလားမှန်မှန်မသိမှန်မှန်ကြောက်စရာကောင်းတယ်နော်အဲ့ဒါနဲ့နောက်တစ်ပတ်လောက်နေတဲ့ခါကျတော့ပြိတ္တရေစောစောကသင်္ကန်းပြောက်တဲ့ကိုတော်ရဲ့ဦးလေးဖြစ်တဲ့ဦးစင်းကြီးဦးလေးဖြစ်တဲ့ဗာကြီးတုံးလဘဘောအသက်ကြီးမှယဟန်ဝက်သူကရောက်ချလာစာသင်တိုက်ကိုဟေးတူတော်မောင်ရှိလားရှိပါတယ်ဗျာဟာဦးလေးလာတယ်လာကြွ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 အေးလေးနဲ့အထုပ်လေးတထုပ်ဆွဲလို့ဘာတွေပေးလိုက်တာတော့ဘာတွေပါလာတော့အမေကငပိကျော်ထဲပေးလိုက်သလားအဖေကငပိကျော်လေးမြန်ငရန်ကြောင်လေးမြန်ချမောင်ရွက်ကျော်လေးမြန်ထဲပေးလိုက်သလားလို့ဦးလေးယဟန်ပါလာတဲ့အထုပ်လေးဇက်ကနန်ဆွဲယူဖြည့်ကြည့်လိုက်တော့သူပြောက်တဲ့သင်္ကန်းအိတ်ထဲကတွေ့ပါတယ်ဗျာသူပြောက်တဲ့သင်္ကန်းပဲရောက်ဟာဦးလေးဒီသင်္ကန်းပဲရတော့ဟာရှင်ဘုရားမသိဘူးလားမသိဘူးလေပြောက်နေလို့ဒီမှာပြဿနာကိုအကြီးကြီးကိုတက်နေတာဩပြီးခဲ့တဲ့တလာတုန်းကဘုရားတပည့်တော်ရှင်ဘုရားမြို့တက်တော့အရှင်ဘုရားနေမြန်ကောင်းပါမလားလို့စာသင်လိုက်တဲ့ကိုမနှက်စောစောဝင်ပြီးတော့လာတာ
မိုးကလည်းအပြင်းမရွာလာတော့ရွာကထီမပန်းလာတဲ့တပည့်တော်တကိုယ်လုံးရွှဲလို့အရှင်ဘုရားနေတဲ့အဆောင်ပေါ်တက်တော့လေတပါးမှမတွေ့ဘူးတဲ့ဘယ်တွေ့မလဲစောစောကပြန်လွန်တော့မိုးသွားနေမကောင်းတဲ့ကိုတော်ကိုယ်တွေဝင်နေတာအဖြစ်အဖြစ်စိုးလိုက်တာနော်အဲ့ဒီကိုတော်ကလည်းကိုယ်တွေတဲ့ဝင်နေတဲ့အချိန်အဆောင်ပေါ်ကြီးကလည်းအဆောင်ထဲမှာတကားပိတ်ပြီးတော့တရင်သုံးနေတဲ့အချိန်ဘယ်သူမှမရှိတာနဲ့ဩငါတူနေရာကငါတူသင်္ကန်းပဲငါလည်းရေဆိုးရွှဲရင်းနဲ့နေမကောင်းဖြစ်မှာစိုးလို့သူ့သင်္ကန်းအဆိုတန်းပေါ်တင်ခဲ့ပြီးတော့ဒီတိတ္တရဲကငါတူသင်္ကန်းငါယူတာပဲဆိုပြီးတော့ဘယ်သူမှမပြောရပဲအဲ့ဒီသင်္ကန်းဘာလို့သွားဟုတ်လားကြောက်စရာမကောင်းဘူးလားအကြောင်းမရှိပဲအကျိုးမဖြစ်ဘူးအဲ့ဒီအကြောင်းကိုဦးဇင်းတို့တွေစနစ်တကျသိဖို့လိုလားမလိုဘူးလားဒါကြောင့်မလို့တရိစ္ဆာန်နှစ်မျိုးရှိတယ်ခွေးနဲ့ခြင်သစ်ပြောပါနဲ့ပါတော်ထဲမှာအဲ့နဲ့ခွေးကိုဒုံးနဲ့သွားပြစ်တယ်အဲ့ဒီခွေးကဒုတ်ပဲကြိုက်တယ်ဟုတ်လားခဲနဲ့ပြစ်တယ်ခွေးကဘာဝပဲကြိုက်ခြင်းသစ်ကိုဒုံးနဲ့သွားပြစ်ခြင်းသစ်ကဒုံးမကြိုက်ခဲနဲ့ပြစ်ခဲကိုလည်းမြားနဲ့ပြစ်မြားကိုလည်းအဲ့ဒီခြင်းသစ်ကဘာကိုကြည့်လဲဆိုတော့ငါထံရောက်လာတဲ့ဒီဒုတ်ငါထံရောက်လာတဲ့ဒီခဲငါထံရောက်လာတဲ့ဒီမြားဘယ်ကလာတယ်လဲဟောပစ္စယအကြောင်းကိုရှာတယ်ဗျာပါကိုရှာခွေးကအကြောင်းရှာလားကြာလာတဲ့ဟာပဲလက်ကြိုက်ရန်လုံနေတာနော်ဘယ်သူပြစ်လဲသူစိတ်ဝင်စားကိုမသိဘူးရှင်သက်ကြတော့ပြိသက်ရဲ့အကြောင်းကိုသူအရာရှာဟေတုံပရိစ္ဆာသံဗုဒ္ဓံယေတုဘင်္ဂနိရောဇတိအကြောင်းကြောင့်အကျိုးဖြစ်တာအကြောင်းချုပ်ရင်အကျိုးလဲချုပ်တယ်အကြောင်းချုပ်မှတော့အကျိုးလဲဘာဖြစ်တာချုပ်တယ်ဆိုတာငြိမ်သက်သွားတာချုပ်တယ်ဆိုတာဘာဖြစ်သွားတာအဲ့ဒါရှင်သက်ကပြည့်စုံရည်ဒီမြားဘယ်ကလာတယ်ဒီတောက်ဒီကဲဘယ်ကလာတယ်အော်ဒီတောင်းကလာတာပဲအဲ့ဒီတောင်းမှာငါယံသူရှိတယ်အဲ့ဒီတောင်းနဲ့ဝေးအောင်ငါနေမယ်ရှင်သက်ကဉာဏ်ရှိခွေးရဉာဏ်ရှိလားထုံနေတို့သွားပဲဉာဏ်ရှိတဲ့ကလျာဏပုရုဇဉ်တွေစတဲ့အရိယာပုဂ္ဂိုလ်တွေကလည်းပဲပညာရှိသူတွေကလည်းပဲအကြောင်းတခုပေါ်လာပြီဆိုရင်လေဘာကြောင့်ဖြစ်တယ်လဲဆိုတာရှာလားမရှာဘူးလားပြဿနာကိုပြဿနာနဲ့ပြန်ရင်မောင်းတန်းပြီးတော့မဖြေရှင်းဘူးတဲ့အဲ့ဒါပြည့်စုံဟာအရှင်ဘုရားဥလေးတကယ်ကြီးပြောနာလားတကယ်ကြီးပေါ့ရှင်ဒါကြောင့်မလို့ဒီမှာမြို့တက်တုံကြုံလို့လာဝင်ပေးတာယော့အင်းဒါကိုတော့သင်ခန်းဟာငါမှားပြီအဆောင်ဘုံကြီးကိုသွားလျှောက်တယ်စာကြဘုံကြီးကိုသွားလျှောက်တယ်တကြဘုံကြီးတိုက်အိုဘုံကြီးနောက်ဆုံးဗရဏနိုင်ကဆရာတော်သွားလျှောက်တယ်ဆရာတော်ဘုရားတို့တပည့်တော်မှားပြီဘုရားတပည့်တော်အထင်းတွေအမြင်တွေမှားပြီးတော့ဆွဆွဲလိုက်တဲ့တပည့်တော်တငယ်ချင်းကြီးရှက်ပြီးတော့ဘုရားသူ့ကိုတခုဆွဆွဲတဲ့ကြောင့်လုံးအထင်းတွေအမြင်တွေစောင့်တပည့်တော်ကြောင့်သာသနာဘောင်ကနေမြန်ထွန်းမြန်ထွက်သွားပြီလားဒါကြောင့်မလို့တော့ရွာမှမြန်ပြန်ပြီးတော့ကောက်ကောက်ကလေးမြန်နေနေမလားတပည့်တော်မှပြဗျာတပည့်တော်ကိုခွင့်လွှတ်ကြပါဗျာမနဲ့ပြန်တပည့်တော်ရဲ့တငယ်ချင်းနေတဲ့ရွာကိုသွားပြီးတော့တပည့်တော်တောင်းပန်မယ်ဗျာဘာသွားလို့အဲ့ဒါနဲ့ပြည့်သက်ရည်မြန်မြန်ပြောရွာတော်ရွာလေးရောက်ဆရာတော်ကြီးတရင်သုံးကိုညက်ကြီးနဲ့ကိုွင့်အေကြီးနဲ့စာတန်းပါဘူးကိုကနဲ့ကိုမြင်ကြည့်ဟုတ်လားအဲ့ဒါပြည့်သက်ရည်ဟေ့ကိုယ်တော်လေးဘေးရတော့တပည့်တော်ဗျာမြို့ကဘေးစာတင်လိုက်ကပါဗျာ။ဩလာလာလာဘာအကြောင်းရှိ။တပည့်တော်ရဲ့တငယ်ချင်းလေးဒီမှာပွဲကဘယ်သူပေါ့။ဩမင်းကသူ့ရဲ့တငယ်ချင်းလား။ဆရာကြီးကတရိယာသွားသူတပည့်။ဟုတ်တယ်ဗျာ။ဖြေချောင်းကုန်စင်တပည့်တော်ရှောက်ပါမယ်ဗျာ။စောစောကအကြောင်းတွေအကုန်ရှောက်တယ်ပေါ့ဗျာ။ပြန်ပြောရအောင်မလား။မပြောပါတော့နဲ့ဗျာတဲ့သူတို့ကလည်းပြန်ရင်နေပြီဗျာ။မပြောပါတော့နဲ့ဗျာတဲ့နော်။အဲ့ဒါဖြေချောင်းကုန်စင်အကုန်လျှောက်တယ်တော့ကဲဖြစ်ပြီးမှတော့ဗာတဲ့နိုင်မှလဲငါရှင်ရေဒါနဲ့နေပါအောင်ဗျာတပည့်တော်တငယ်ချင်းဗမာမြန်နေတယ်လဲဗျာလူမြန်ထွက်သွားပြီလားဗျာဒါမှမဟုတ်ဒီကျောင်းမှမရှိနေသေးလားတပည့်တော်တွေ့ရင်လည်းဗျာတပည့်တော်တောင်းမှန်ပါရစေအေးလာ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 မင်းတောင်းမှန်ခြင်းနဲ့မင်းတငယ်ချင်းငါရဲ့တပည့်ငါလိုက်ပြမယ်ဆိုပြီးတော့ပြည့်တဲ့ရေတော်ကြောင်လေးတကြောင်တော်ကြောင်ချမ်းလေးရဲ့တောက်တောက်မှာပြည့်တဲ့ရေကုလေးတကူရှိရကို
ဆွဲလက်ဆွဲပြီးတော့ဇေရောကြီးကအဲ့ဒီကိုရောလေးကိုခေါ်သွားပြီးတော့ပြလိုက်တယ်ယော့ဒီမှာမင်းရဲ့တငယ်ချင်းရဲ့အုတ်ကိုအကြောင်းဆုံးတိသွားတာပြည်သက်ရေပါဇက်မာတာဘဝတစ်ခုလုံးပြတ်မသွားဘူးလားတတိထားရမယ်နော်တုံးနဲ့လေရိုက်တာဒါနဲ့လေထိုးလိုက်တာအစိတ်ခတ်လိုက်တာလေနှုတ်ပါဇက်ဆွဆွဲမိတာလေးက ဘဝတစ်ခုလုံးကိုနာကျင်စေယုံမကပဲနဲ့ပျက်စီးသွားတဲ့အထီတောင်ပြိသက်ကြီးဖြစ်မသွားဘူးလားသွားပါပါဘုရားတဘောပေါက်တယ်နော်ဒါကြောင့်မလို့ဘုရားရှင်ကိုရောမြတ်ကြီးကဝါစာယသံဝရောတာတုဘေကဝေပြိသက်လေးပါးခြေသာခြေသမီးတို့တုံမေသင်ခြေသာခြေသမီးတို့ရဲ့ဝါစာယအပျော့အဆိုးတွေကိုလည်းပဲသံဝရောစောင့်စည်းနိုင်ရင်သာတို့ကောင်းလာပါပေ၏ ဤသို့တုံမင်းသင်တရားနာမရတဲ့ပေါင်းတော်ကောင်းတို့ကတတဗံကောင်းစွာမသွေမှတ်ထိုက်ပါပေတော့တည်းမြတ်စီကိုလည်းဆောင်းသိဆောင်းထင်းရမယ်ဆောင်းစည်းရမယ်အပျောအဆူနှုတ်ကိုလည်းပဲ ပြင်မနတာတံဝရတော်တာတို့စိတ်ကိုလည်းပဲစောင့်စည်းပါလှုပ်တင်တာပဲပြောတင်တာပဲလှုပ်ချင်တာတွေမလှုပ်ပါနဲ့လူဘဝရဲ့နဲ့သာရတာပဲဒါကြောင့်မလို့ကိုမွေးနေ့မွေးရဲ့ရောက်ရင်အနှစ်မွေးနေ့ဖြစ်အောင်ဘုရားစွန်တော်တင်မယ်ဘုရားရေးချမ်းကမယ်ဘယ်လိုမေတို့ကြတော့မယ်ဟုတ်လား ဘယ်တော့မေတို့ကြတော့မယ်ဆိုတော့အရှင်ဘုရားကကိုကြည်လဲကြည်တဲ့ဝင်ကိုရောရေးကြီးကြည်ပြောမနေနဲ့အရှင်ဘုရားကကိုဘေးမေကြတော့ပြီးပြီလားလို့မမေးခြင်းဘူးလားအေးနောက်ကတော့မကြီးတွေမမေးခြင်းဘူးလားအဲဆက်စုတာဟဲ့ခုနကကိုနေပါလားဘာလို့မေးခြင်းတာတော့ယဟန်တန်ဃာတို့မြည်သည်မြည်ခဲ့သောလူပုဂ္ဂိုလ်ကိုမှရှ िख ိုးဥချခွင့်မရှိပါဘူးဗျာဟုတ်လား ယဟန်တန်ဃာတို့မြည်သည်မြည်ခဲ့သောလူဝတ်ကြောင့်ပုဂ္ဂိုလ်ကိုများရှ िख ိုးဥချကောင်းလာလားမကောင်းလာလားအဲ့ဒါမှတ်ထားတော်တော်လေးက Facebook ပေါ်တက်လာတယ်ကိုတော်ကြီးတစ်ပါးကဘာမသိညာမသိအဖေမေးအိမ်ထံပြန်အဖေမေးကရင်ပေါ်တင်သူကအောက်ကဒူးတုတ်ပြီးတော့သင်ငန်းကြီးနဲ့ကရုံးကြီးနဲ့ဥတုံးကြီးကုန်းချ မတိတဲ့သူတွေကသာတို့တွေခေါ်လိုက်တာသာတို့သာတို့သာတို့အမလေးအဖေတွေမေးတွေကျေးဇူးတည်တဲ့ကိုရောဖရဖရကခွင့်မပြုဘူးပြိတဲ့ကြီးခွင့်ပြုရဲ့လားမပြုပါဘူးဗျာမွေးခဲလို့ကျွေးခဲလို့ခမည်းတော်မဲတော်အဖေအမေဆိုတော်ညာလဲပဲတီလာတိတ်ခါရက်တွေတူရဲ့လားမပြုပါဘူးဗျာဒါကြောင့်မလို့ အသက်တရာရှိစေကမို့ယနေ့ဝတ်တော့ကိုရင်လေးကိုလည်းပဲဥချကြတော့ရမယ်လို့ဖခင်ကပြောခဲ့လားမပြောခဲ့လားဒါကြောင့်မလို့ဖုံဖုံတို့ယဟန်တွေကမိဘတခြားပုဂ္ဂိုလ်မပြောနဲ့မွေးခဲ့တဲ့အဖေနဲ့အမေလူဝတ်ကြောင့်ကိုဥချကြတော့ခွင့်ရှိလားရှိပါဘူးဗျာအေးအကယ်၍အဖေသည်ယဟန်ဘဝနဲ့ကိုတဲ့ဝါကြီးမယ်ဆိုရင်တော့ဥချလို့ ယဟန်ဘဝဆိုတော့ညာလေကိုတဲ့ဝါငယ်နေမယ်ဆိုရင်လည်းပဲဥချလို့ဘဟုတုတအရေးကြီးလာမကြီးဘူးလားအဲ့ဒါဖေ့စ်ဘွတ်ပေါ်မှာကိုရောနှစ်ပါးကနံပါတ်တော့ပြောတော့ပါဘူးအပြစ်ပြောတာမဟုတ်ဘုံဘုံတို့ကနော်ဆိုတော့မလုံသင့်တာမလုံတာကောင်းဆုံးဘာသာတရားဆိုတာတိတ်တိတ်မွေ့တယ်နက်နဲတယ်နက်ရှိုင်းတယ်ကိုထင်းတယ်လို့လုံးလို့မရဘူးအဲ့ဒါကိုမသိတဲ့ဒကာဒမဘုဂ္ဂိုလ်တွေက Facebook ဆိုတော့သိတယ်မို့လားဖေ့စ်ဘွတ်မဟုတ်ဖွားဖို့ဖွားဖို့အခုပဲဦးစင်းကဖွားဖို့မှလိုက်လွင်ထားတယ်တရားနာတဲ့ပုဂ္ဂိုလ်တွေသူတို့လည်းသာဓုခေါ်နေဟုတ်လားဆိုတော့ပြည့်စုံရဲ့အဲ့ဒါသာဓုတွေခေါ်ကြတာဟာကျေးဇူးတည်တဲ့ဘုံဘုံဖေ့ကသာဓုပါဖေ့အမေအမေချက်တော့အဖေချက်တော့နှစ်ဖူးလေးနေတောင်ထိလိုက်သေးမထီးဘူးလားလောက်ကောင်းရဲ့လားဒါကြောင့်မလို့ပြည့်စုံရဲ့လူပုဂ္ဂိုလ်တွေဆိုရင်တ
但是老妹老爷老爷的看妹路妹站妹不散的汤的汤妈妈路妈路奶路妈多不所以孤独为没有妈妈我已经叫奶叫奶妈不得的不要自己不愁叫奶你是那么修啦不要为啥路路也没有你说那不用的啦这里不都是的因为妈的别是列多孤独没有啦不要办理暖你的暖你又被套
nhong yếu lên mà chỉ lên lên đó mà cứ đồ miếng ula, bên ngoài miếng lên để đuôi mà đan xin lâu đó mà cứ đồ miếng ula, thì à ucha cái đó mà cứ đồ miếng ula, ai đi cứ đồ cả cố cố bá xin gì chứ, à ta xin gì đó, bá xin gì đó, à ta xin, tao bảo bảo là cứ đồ miếng phiền bảo bảo, sau đó sau đó cái biểu đề bảo bảo được không mà xí ra anh lấy cô, phải lẽ, ta xí ra anh tông gu cái gì cả, vớ gì cả, mà nó cả, thấy này mà nó, hiểu là, cái gì mà thấy này mà, trên trên mình mà đoạt được mà là, lôi ra cái gì của anh đi cái gì, xong đấy, bảo là cái gì mà lại thôi nhiều rồi, cái gì cả xí ra anh gu, thấy, vớ gì cả xí ra anh gu, thấy, mà nó cả xí ra anh gu, thấy, ở đây lôi thấy mi đó, cô gọi là mau niệm mới suy, đi bảo là lôi khỏi đấy, mở đầu cái gì, cô lôi ra cái gì của, cho mui mui. Bây giờ kinh kinh này sinh bì bì yếu mà làm yếu mà là đại nhân lo ở trên ngã đó tông sẽ trên này gan đi tông nhà này trên xe thi ảo mà lì hết lỗ bá chi ra bao lâu đó tông sẽ trên này mà đi tông nhà này trên xe này đại ảo lì áp mà là em mình lì áp ông phía đấy chắc là đã hết rồi áp đi già nè bà lão niya niya bây giờ thì bây giờ nó đã đuổi về bà vợ cô ra bà lão ni mẹ bà lão mình yêu cô ra sống với quen si mê si si càng cầu nè trần ni giờ si ya mà về càng khó nè trần ni lại đuổi ya mà về biến ya mà về hậu là thầy ông lo phải ở đây chứ trong sáu chín cô đâu có mua đan đi là bà na mấy đứa bố chị tâm trạng bao vân nào, ai đi cố đầu đuôi này bây giờ đàn nam mà ở đây sắc khuyên đi, nhà đi để chơi mà, chỉ lấy chơi để quên đi cái đó cái này về đôi vậy, bây giờ lấy bát cái đó mà đuôi mi bát suy miêu đuôi, thề về đuôi này bao số lô cao mồ biu cả ở đây sao đi, arahant đại thi lava moni, biểu gì bảo? Yam yo bao, arahant tay ti, lava moni, yo waro, nha gile, pubi vila. May mabua di lưu đi chile, mali. A bija masama chào lupia nao ma puman. Hé nao ma dan jare hé de. Tiso hé a kong dong bay de, la mi mi andoa, pia nao ma pu, eddie chào dong bay mama bi ude. Hola, tama yun hay yên dang wena. Bija ma po yu waro ma di udu mày đi, mala bibi, pia kong ma gong, mày. Tua sabi ma koshi la. Hola, là, sau đó bà bé bé bé, quan nào thì đi mà gặp ông là, ha, mà bữa thì ở biển mà cá bò này mà lúc này công nhân biển lộ bá mà mập chết phu, hiểu là, cái gì cái xin là quan lộ bây giờ nó, thì bảo hiện đeo được gì về bì mày, thì mà bảo hiện là quan là của xã hội, hiểu là, sau đó phải gì áp bá đi à phu và gì miếng nó mà bị điều ông mà ghé đi xí đi đan đi xí mày cố anh đi cố xong phu. Bây giờ mà xin bây giờ phụ cái lựu tua phụ đã tan xuống là bà tan thu là bà để số bị đó biết tận làm cái gì anh ấy, hiểu là, sau đó về đây arahant sau đó phải ai cố arahant sau đó vào lại, sau lại bà arahant, bồ tát thu cố, khai như ram một thay đồ miết xóa bây giờ, arahant, tại này tại số ba, tru là sẽ mà đi về, bắt tham ác arahant. A khu gà, a ra hàn. Phải đấy lê? A ra hàn. Sa ka lông gà bà nà lông nè. Phải thầm mà gà tông lông lông tuê sô lạy đê. A ra hàn. Sô lạy bà. A ra hàn. Bù dò thu gô. Khá nhu rô mù thay tò miyá sô a miyá. Nào đà gà xin nà lông gô tuê sô rê. Nào đà lông gô khuê sô rê. A ra hàn. Kỳ lệ ta yên Kỳ nọ mù tọ miết xóa bây giờ Mà thả nó Nào đà gà Sĩ tà lông nè khuê sổ bì đọ Nào nà lông gồ tuê sổ rè A ra hàn Yàn sổ bà Sĩ quê yà yên nai bên Mà gào mù tọ gồ Biu rò mà mù tọ miết xóa bây giờ A ra hàn gồ nọ bà nà bà Hãy ashi khô để sửa, ế đờ lu khô ya vào đây bia. Khô nó bua để sửa, ế đờ lu bua ya vào đây bia. Lu ra in ta, mày ya vào đây bia rồi lâu ba. Lu ra in ta,
မလီမောတာဟဲ့ကိုယ်တော့ဘွားတက်ပြီလားတချို့ကမေးတယ်ဘုံကြီးတဲ့မကြီးတော့မကြီးသေးသူတို့ကဘုံကြီးခေါ်ကွာကျက်သိမ့်ထားလို့ဟုတ်လားဘုံကြီးကြည့်လိုက်ရင်တဲ့လူတိုင်းတရနေတယ်လို့ပဲတဲ့မသူတို့အထင်ပေါ့ကျွေးလေပင်မြုံတာမရောမှမမြင်ဘူးဟုတ်လားကျွေးပါမြုံတာမလေးကုသိုလ်နဲ့တာအသက်ဆက်တယ်ဆက်တယ်တာပြောတာတော်သေးတယ်ကုသိုလ်ရှိလို့အသက်ရှင်နေရတာအသက်ရှူရတာဒီရောက်နေပြီကျွေးကဟုတ်လားဒီနောက်ဝန်းကျင်မှာအကျွေးရှင်တွေလည်းရှိတယ်ဓမ္မပုတရားပွဲပြီးရင်သိမ့်ပါတဲ့ဟောတရားကိုမသိမ့်ရင်ဦးဒီညဟုတ်လားဘာဖြစ်လို့လဲတော်တရားပွဲပြီးရင်သိမ့်ပါတဲ့အကျွေးရှင်ကလေအဲ့ထိုင်စောင့်နေတယ်မပြန်ဘူးဟုတ်လားဦးစင်ကဒီညတရားမသိရေဘူးကြောက်ဟုတ်လားဘာရှင်အဲစတာပါသူတို့ကြောင့်လည်းပဲဦးစင်ကသာသနာပြုခွင့်ရတာဟဲ့လာကြအောင်ဟဲ့ဆိုလာကြဘုန်းကြီးကလည်းဘလောက်အတ္တကြီးလဲဆိုရင်ဟဲ့ဆိုရောက်နေမှကြိုက်တာဟုတ်လားရှင်မရလဲတဲ့လဲတဲ့ပြစ်ထားလာဒီကိုအရင်လာရေးကြည့်တယ်ဟာပြီးလာပြန်ပြီရှင်မရတပြီးတော့ကားမောင်းအကားကြီးပြစ်ထားခဲ့ဒီငါရှိအရင်လာစမ်းမှာဘုန်းကြီးကအတ္တမကြီးဘူးလားလောက်ပြီလောက်ပြီဘုန်းကြီးကအတ္တကြီးလားမကြီးဘူးလားအဲဘာလို့မှဖြေတာမဟုတ်ဘူးဒင်းကောင်တွေဖြေနေရမှာအလဲကောင်မှအဲ့ဒါကိုယ်တော်ပဲကြီးပဲနော်တို့တဏီကုံပြဿနာရှာထားလို့ကြီးပါတယ်ဘုရားလည်းအော်နေတာအဲ့ဒါအလဲကောင်ရှောက်လန့်နေတာဘာလို့မှမဟုတ်ဘူးအဲ့ဒါအတူတူတကြောင်နဲ့တပြင်းနဲ့အိတ်တဲ့ကောင်တွေအဲ့ဒါကျေးဇူးဆက်တယ်ကြီးကြီးပါတယ်ဘုရားလည်းညချမ်းမှလဲမျိုးနေအောင်ပဲနော်ဟုတ်လားအဲ့တပြင်းနဲ့အိတ်တာတချိန်နဲ့အတူတူစားတဲ့ကောင်တွေကဟုတ်လူရတဲ့အဲ့ဒါအထုပ်ပေါ်တယ်ကြီးပါတယ်ဘုရားတဲ့အဲကြီးပါဦးလူခွေးရမပြောဘူးနော်လူရတဲ့ကြီးပါတယ်ဘုရားတဲ့အဲ့ဒါပရိသတ်ကြီးတရားတော်မတွေရဲ့ဝိုင်းကုန်ညီမှုတွေဥစဉ်ရဲ့အနောနာတွေကိုအနစ်နာတွေကိုခံတဲ့ပုဂ္ဂိုလ်တွေရှိလို့ဒီလိုသာသနာပြုနိုင်တဲ့လုပ်ငန်းတွေလုပ်ရတာမဟုတ်လားဒါကြောင့်မလို့နောက်နှစ်တွေလည်းခံကြပါဦးလို့ဟုတ်လားနောက်နှစ်တွေလည်းအနစ်နာလေးလည်းထည့်ပြောဦးအနောက်နဲ့တွေလည်းအေးအနေနာခံကြပါဦးလို့ဟုတ်လားအနေနာခံကြမယ်မို့လားမလီဦးစင်းကရွာတိုင်းရွာတိုင်းဒကာရမတွေကိုဒုက္ခပေးယုံမကဘူးသူကနဲ့သူအနုပညာကြောင်တက်ကသူမှာသူကနဲ့သူတတောင်တောင်နဲ့တီးပြီးတော့နေတဲ့လူပါလှန့်ခေါ်ဒုက္ခပေးလိုက်တာဒီမှာဘကိုးကဟောလှန့်ခေါ်တယ်ဒကာကြီးတို့လာမရဘူးဟာမိုးချုံနေပြီဖေမရဘူးတစီငားခဲ့လားဒီမှာဘာညာလုံအောင်လို့ဟုတ်လားဆိုတော့ပြည့်စက်ကြီးဘုန်းကြီးခေါ်တော့ရောက်မလာဘူးလားအဲ့ဒါဘုန်းကြီးအစွမ်းမဟုတ်ဘူးအရဟံအစွမ်းပြောပါစွမ်းလေကဲလက်အုပ်လေးတွေချပြီးတော့နောက်တစ်ခေါက်လောက်ဂုံတော်ပွားရအောင်အရဟံကုသိုလ်အထုကိုခံယူတော်မူထိုက်သောမြတ်စွာဘုရားအရဟံကိလေသာယံကင်းတော်မူသောမြတ်စွာဘုရားအရဟံစိတ်괴ရာရက်၌ပင်မကောင်းမှုတို့ကိုပြုတော်မမူသောမြတ်စွာဘုရားသာဓုခေါ်လိုက်အရဟံဆိုတာတခြားလားဘုရားကုံလားတိဋ္ဌိအောင်မြင်တာပြီးမြောက်တာတိဋ္ဌိပေါက်တယ်တိဋ္ဌိပေါက်တယ်ကြားဘူးတယ်မဟုတ်လားအေစီတံပဋိတံတုံရှံခိဗ္ဗမေဝသမိဇ္ဇတုတုံရှံသင်္ပရိသပေါင်းတော်ကောင်းတို့ရဲ့အေစီတံလိုသမြပဋိတံတောင်းတသမြခိဗ္ဗမေဝလင်းမြန်သောစွာသာလျင်သမိဇ္ဇတို့ပြေကြပါစေအဲ့ဒါကိုသိဋ္ဌိလို့ခေါ်တာဘာလို့ခေါ်တာဆိုတော့အရဟံဂုံရဲ့နောက်မှာသိဋ္ဌိပြည့်ပြည့်စုံခြင်းတနည်းအားဖြင့်ပြောရင်လူတိုင်းတာရနိုင်ခြင်းဟုတ်တယ်မို့လားလူတိုင်းတာတယ်ဆိုတာကကောပြည့်တဲ့ကိုနဲ့တန်ရာပဲတာနော်ကိုနဲ့ကိုကနည်းနည်းလေးပြေးပြီးတော့အများကြီးတာနေလို့ရပါမလားဦးစင်ကမယိုသိစကားမလို့မပြောချင်လို့လူရှင်တော်တွေပြောတဲ့စကားနော်ဟိုကလာကြီးလေကိုနဲ့မတန်တာတပြီးတော့ဘုရားကြီးတွေကြော်ဝါတာမှတ်မိကြားဘူးလားကြားဘူးပါဗျာအင်းနောက်ကဓမ္မကြီးတွေကြားဘူးလားကလာကြီးလေယထာစီးတာလေသူနဲ့မတန်ရည်တရင်တရင်နဲ့ဘုရားတွေကြော်သွားတာကုန်းချောင်းပြန်လျှောက်ရတယ်ဆိုတာလေကြားဘူးပြီမို့လားဟောဒုက္ခပါပဲမပြောတော့ပါဘူးမယုံသေးစကားမို့လို့เนาะဒါကလူရှင်တော်တွေပြောတာပလင်နဲ့မတန်ဘူးဟုတ်လား
ဘာနဲ့မတင်ဘူးလဲဒါကြောင့်မလို့ပြည့်တဲ့ရေချုပ်ပြောမယ်ကိုနဲ့တန်ရာပဲတပါပြောဘာနဲ့တန်ရာကိုနဲ့တန်ရာတရင်ပြည့်မလားမပြည့်မလားအရဟံဂုံတော်အမြဲတမ်းပွားရင်အရဟံဂုံတော်အမြဲတမ်းပွားနေတဲ့ပုဂ္ဂိုလ်ဆိုရင်တော့တောင်းနိုင်ပြည့်မယ်တာတိုင်းရမယ်သဘောပေါက်လားအဲကြောင့်လို့ဦးဇင်းကစောစောကကြောင်းဘောကနေလာကြတော့တဲ့တရားဓမ္မတွေအခိင်နေစိတ်တွေကနေအရံကုန်တော့ဘွားငါကြောင်းတယ်ငါကြောင်းတယ်ဆိုအတ္တဆွဲရရအောင်မေးဤကြောင်းတိုင်းတဲ့ရောက်လာသမျှတတဝကျမ်းပါကြပါစေလမ်းမနေရအစင်မပြေလို့ယံဖြစ်လာရလို့စိတ်တို့နေတဲ့ပုဂ္ဂိုလ်တွေလည်းပဲအရဟံသိတိလာဘမောနိဗုဒ္ဓဇာယမြေရောက်တာနဲ့စိတ်အေးချမ်းပါစေမေတ္တာပို့တာကြောင်းတဲ့ရောက်ယံမဖြစ်တော့ဘူးဇုမဟုတ်လားလမ်းမှာတော့ဟဲ့ဟိုဘတုံးဟဲ့ငါအကျက်တာဟဲ့နဲ့ရံဖြစ်လာတာမဟုတ်လားဒီရောက်တော့အေးချမ်းမသွားဘူးလားအေးချမ်းပါခင်ဗျာတခြားလားမေတ္တာအစွမ်းလားမေတ္တာအစွမ်းပါခင်ဗျာသဘောပေါက်ရဲ့လားဒါကြောင့်မလို့အရဟံကဘုရားကုန်းတော်သိဋ္ဌိကပြည့်ပြည့်စုံတာလာဘလာဘဆိုတာဘာလဲလက်လာဘဥစ္စာဒဏသဘောပေါက်လားဒီလောက်ပဲပြောမယ်အချိန်ငယ်လို့ပြဏနိုင်ထိုးသွားရဲ့အဲ့နိုင်ပတ်ထားပြီးတော့ဖုံးကောက်ကြိုက်တယ်ဟမ်ကိုးနိုင်45သိမ့်မှတော်မယ်ပြီးရင်အစိုးတော်လေးတွေအစိုးတော်တခါကြီးတွေကနည်းနည်းလေးအခန့်အောင်မယ်တဲ့နော်အဝေးတဲ့ပုဂ္ဂိုလ်ကလည်းပြန်ညင်သမဆိုပြန်ပေါ့ဒီမှာအိပ်မယ်ဆိုလဲငေါတော့အိပ်เสียနေရာရှိပါတယ်တုံးလုံးတော့နေရာမရှိဒီမှာအိပ်မယ်ဆိုလဲဘလို့အိပ်เสียနေရာရှိတယ်ဟမ်ငေါတော့အိပ်เสียတော့နေရာရှိတယ်တုံးလုံးအိပ်เสียတော့နေရာမရှိပါဘူးဟုတ်လားဒါကြောင့်မလို့လာဘဆိုတာလတ်လာဘဥစ္စာဒဏပေါ်ကျွေးဝါစေတယ်တဲ့ဥစ္စာရခြင်းလို့ဘုရားကိုးကွယ်တာတော့မဟုတ်ဘူးအရဟံဂုံတော်ရှိရင်အနောက်ကတိတ်ထိနဲ့လာဘပြီးလားမပြီးဘူးလားမုဏိဆိုတာကတော့အင်္ဂလိပ်လိုပြောရင် possession ပုံစံအမှုအရာဘုရားရဲ့လက်တော်လေးတွေမြင်နေမို့လားဒီဘုရားရဲ့ဒီဘုရားရုပ်ဘဝတော့ကအခုဟို15ပြီကြောက်စင်းတုပုံစံအကုန်အလုံးစုံအတူတူပါပဲဒါကရုပ်ဘွားတော့သေးသေးလေးမင်းညာကဆရာတော်ပြောသလိုဟုတ်လားဘာဘာပါလားမပါလားလှည့်ကြည့်တာမလုတ်ဘုံအမင်းကလာမနာတဲ့ပုံကိုယ်တွေအတွက်ဦးစင်းကမင်းကဆရာတော်ရဲ့ဇာတ်လေးအငှပြုံးမယ်ပကံမာတဲ့ဖယားရောင်းတဲ့ဤဖယားရောင်းတဲ့ဒကမတွေကမင်းကဆရာတော်ပြောပါဆိုတော့ဤဖယားဆိုတော့ပြည့်သက်ရေးစစ်စည်းတွေပါရေးတုတ်ရတယ်မဟုတ်လားစစ်စည်းတွေပါရေးတုတ်တော့ဝယ်တဲ့သူတွေကလာလို့ရှိရင်အဲ့ဒါဖယားလေးကိုကောက်ဆိုပြီးတော့ကောက်ဆွဲပြီးတော့အသာလေးစစ်စည်းတုတ်ထားတာဆိုတော့ကင်လိုက်တာဇက်ဆိုလေဘင်းကကျိုးသွားရောတဲ့ဖယားလေဘင်းဘာဖြစ်သွားကျိုးသွားတော့ပြိသက်ရေဖယားရောက်တဲ့တက္ကမကသူ့ဘယမရောက်ရမှာကြောက်လို့ထမိန်အနောက်ဆွဲဖွဲ့ပြီးတော့ဖယားလေဘင်းကိုဝယ်သူမသိအောင်ဆွဲတဲ့အဲ့ဒါနဲ့ဝယ်သူကလည်းပြပါတော့အမရေကျွန်မတို့ကြည့်ကျင်နေပါကြီး9000တန်ပေးပါ7000တန်ပေးပါနဲ့အဲ့ဒါနဲ့ပြိတ္တရေဇက်ဆိုကောက်တင်တော့တေချာမတက်ရတဲ့ဘုရားလေဘင်းကတချမ်းဆောင်ဘုရားလေဘင်းဘာဖြစ်တချမ်းဆောင်တယ်ဟာအမဘာတော့ဟဲ့တော့တော့ဘုရားလေဘင်းဆောင်တယ်တော့လောက်ကြည့်အမဲရှင်တို့နဲ့တဲ့စာလေးပါလေးဖတ်အောင်နဲ့အမဲဘုရားရောက်တဲ့လူကဘာဖြစ်လို့လဲအဲ့ဒါဘုရားလေဆောင်တာမဟုတ်ဘူးတဲ့အနောက်မှာအရှင်အာနန္ဒာပါလာလို့လှည့်ကြည့်တာပါပါလားလုတ်ဘုံညံကောင်းတယ်နော်ဟုတ်လားအဲ့ဒါနဲ့အဲ့ဒီဘုရားကြီးရန်ကုန်သေးလာတာတဲ့ဘယ်သေးလာပကန်းနေဘယ်သေးလာရန်ကုန်သေးလာတော့ပြိသေကြီးသူ့ရဲ့ကြကြနနာကိုးခွဲတယ်အမေငါဘုရားအရှင်အာနန္ဒာပါလာဘုရားဘုရားတော်နာမည်ပြောင်းသွားတာအရှင်အာနန္ဒာပါလာဘုရားနဲ့ကိုးခွဲတော့ဘေးကလူတွေကမိတ်ဆွေတွေကသူ့အိမ်ရောက်တော့ဟဲ့ဟဲ့ကောင်မနေဘုရားကြီးရဲ့ဘယ်လိုဖြစ်လို့လေကြီးစောင်းတာလဲအဲမတိပဲနဲ့မပြောနဲ့အဲ့ဒါဘုရားလေဆောင်တာမဟုတ်ဘူးအဲ့ဆိုဘာဖြစ်တာလဲအရှင်အာနန္ဒာပါလာလှည့်ကြည်တာဟဲ့ကောင်မရေငါတို့တော့တခါကြောက်ဘူးအောင်တော့ဟုတ်တယ်ရန်ကုန်မှာမရှိဘူးကောင်မကြီးတဲ့ပကံသွားဝယ်ရတာသွားဝယ်ရမလားအဲ့ဒါနဲ့ဟဲ့ငါတို့လည်းလိုချင်လိုက်တာဆိုပြီးတော့အဲ့ဒီတက္ကမတဝကြီးကားငါပြီးတော့အဲ့ဒီဆိုင်သွားဝယ်တာသွားဝယ်တော့အမကြီးတဲ့အရှင်အာနန္ဒာပါလာဘုရားလေးရှိသေးလားတဲ့ကျမတို့လိုချင်လို့ဆိုတော့ဈေးတွေကရောင်းကျင်တာလားမရောင်းကျင်တာလားရောင်းကျင်တော့ရှိတယ်ရှိတယ်အမခဏဆိုပြီးတော့အိမ်ထဲဝင်ပြီးတော့စောစောကနှိပြရတဲ့ဇက်လိန်ချိုးတာဘာလုပ်တာ
ဆက်လင်းချွေးပြီးတော့ခါဆောင်ဆောင်ဘုရားတွေထွက်လာတာပေါ့ဗျာအဲ့ဒါနဲ့ပရိသတ်ကြီးအဲ့ဒါဝယ်လိုက်ကြတာဗာဖရာအဲသူတို့မို့ကြံကြံဖန်ဖန်ဖရာဇက်လိမ်ပြီးတော့လဲနေတာကိုအရှင်အနန္ဒပါဠလက်ကြည့်လာအဲ့ဒါရန်ကုန်မှာပူဇော်နေရတယ်လိုချင်သွားဝယ်ကြဟုတ်လားဗာဖရာမယ်အရဟံဒိဋ္ဌိလာပါမုန်နီမလေးသူတို့ကလည်းဗာဖရာမယ်ဒုက္ခပါပဲအရှင်အနန္ဒဒီမှာလက်မကြည့်ဘူးသွားနေသူတမတမတ်အရဟံဒိဋ္ဌိလာပါမုန်နီလဲလုံးနဲ့နော်နာမည်မပြောင်းမြင်ဘူးဖះမြဖះလေလိမ့်နေတာကိုဘာပါလာလက်ကြည့်တာထပ်ပြုံးမယ်မနေ့ကဘုန်းကြီးရဲ့အဟာသာလေးမနေ့ကတရားမနာတဲ့လူတွေအများကြီးမို့လားဦးစင်ကဖောက်တယ်ချတာဒါလေးပြီးရင်ရေးသက်ချတော့သူ့အတော်တရားတဲ့ယောမာယောမာသူ့အတော်တယောက်ကပရိသတ်ကြီးတားလေးတယောက်မွေးတာတဲ့အင်မတန်ဆိုးတယ်နာမည်တော့ပြောပါတယ်ဘာတဲ့ဆိုလည်းမသိဘူးအယက်သမားအမေပဇံခိုးကြက်တိုက်ဖေးရိုက်ဘာတော့အယတောဘာတော့မလေးသူတို့လည်းလောက်ပါဟဲ့ဟိုရှင်အနန္ဒပါလသူတို့ပဲလက်ကြည့်နေကြလားမသိဘူးမပါဘူးကားပေါ်မှာ driver တွေပဲစောင့်တယ်ရှင်အနန္ဒမပါဘူးဒီတရားပွဲမှာအဲ့ဒါပရိသတ်ကြီးတကြောက်လို့တဲ့အိတ်ထောင်ထဲထဲတာတဲ့ပဇံလည်းခိုးတစ်တာတဲ့ထဲတာတဲ့ပဇံလည်းဗီဒိုတွေထဲတာတဲ့ပဇံလည်းတကြောက်လို့ဆိုပြီးတော့အဲ့ဒါဆရာတော်ကသူ့ရွာပြန်သွားတော့ကြီးတော်ဆိုတော့အိမ်ပင့်ဟဲ့ငါတို့ဦးစင်းလေးကြွလာပြီးသားဦးစင်းလေးကြွလိုက်သားဦးစင်းလေးကကော်ဖီမင်းကြိုက်တယ်ဟဲ့လက်ဖက်ကြိုက်တယ်ဟဲ့သွားဝယ်စမ်းဆိုဘုန်းကြီးကဖခင်ကန်းရှိမှဒီလိုလေးထားရင်လားပတ်စံလေးဒကမကြီးကယူပြီးတော့သူ့သားသွားဝယ်ခိုင်းတယ်ကော်ဖီမင်းလေးသွားဝယ်တော့ဟဲ့လက်ဖက်ပါမလားဦးလားအနေစမ်းနေစမ်းမအောင်ငါပတ်စံပေးမယ်ဆိုအိမ်ပေါ်ပြတ်တယ်ကိုတော့ခဏဆိုဟိုဘက်တွန်းလိုက်လက်ဖက်သွားဝယ်ခိုင်းအနေစမ်းမအောင်အေးအေးဘူးလေးပါမလို့နေစမ်းမအောင်ငါပတ်စံယူမယ်ဆိုအပေါ်တက်သွားလိုက်ကိုတော့ခဏဆိုဘေးတွန်းလိုက်ဘုန်းကြီးကတပြေးနဲ့စောင့်ဆောင်လာဟုတ်လားအဲ့ဒါနဲ့နေစမ်းမအောင်ငါအတော်ကြီးငါ့ကိုတွန်းတွန်းပြီးတော့အနောက်သွားတာဘာလဲဆိုတော့ဘုန်းကြီးကလှည့်ကြည့်တော့အမေငနေမအတော်ကဖျားစင်တက်တက်ပတ်စံနိုင်တာဘေးတက်တက်နိုင်တာဖျားလေးကတေးသေးလေးပလင်လေးနဲ့ပေါ့ပလင်လေးရလဲတထောင်လောက်ရှိမှာပေါ့အဲ့ဒီပလင်ကအောက်ကအခွက်လေးမော့လားဖះလေးဆွဲနှုတ်လိုက်ရင်အပေါက်လေးနဲ့အခွက်အမဲတက်တဟန်ကြလို့ဖះဇက်ကလေးပြိသက်ရေဒါဖះဇက်ကလေးကောက်ကင်လေဘင်းကိုကောက်ညင်စီရူတော်လေးဆွဲမှပတ်စံနိုင်လိုက်ကော်ဖီမင်းသွားဝေးခိုင်းလိုက်ပြီးတော့ပြန်ချလိုက်အမကြခေါင်းလေးရိုက်ချဇက်ဆိုလက်ဖက်လိုလိုက်တက်နိုင်လိုက်လေပင်ဆွဲမှကောက်နိုင်ပြီးတော့လက်ဖက်လေးသွားပြေးဝယ်ခိုင်းလိုက်အမကြခေါင်းရိုက်ချဇက်ဆိုအဲ့ဒါနဲ့ဘုန်းကြီးကငါအတော်တော့ဘာတွေလုပ်နေလဲမသိဘူးဆိုဖခင်လေးအသာဖယ်ပြီးတော့သွားကြည့်တာလက်ဖက်ထုပ်တွေကကြက်သွန်တွေဆလိတ်တို့တွေကပတ်စံတွေကတဲ့ဟဲ့အတော်ဘာလုပ်တာလဲဟာကိုတော့တူအားအဲ့ဒါမှစိတ်ချရတာလို့ပြောတယ်တဲ့ပရိသတ်ကြီးတို့ဒကမကြီးတွေလည်းဦးစင်းဒိုးဒကမကြီးတွေမဟုတ်ဦးစင်းငယ်ငယ်တုန်းကအခုတော့မသိဘူးအမေအမေကြီးအောင်ပါအရင်တော့အမေလေးပဲအဲ့ဖခင်ကန်တက်တက်ပတ်စံနိုင်ဘူးလေဦးစင်းတို့ငယ်ငယ်တုန်းကလေကျောင်းသွားမဖို့တောင်းရင်ဖခင်ကန်နဲ့သူသွားတာပဲသူတို့ကလေပင်ညှင့်လားခါကြတွေကထွက်လာလားတော့မသိဘူးပြီးတော့မေးကြည့်အောင်ပါနော်ဒါကြောင့်မလို့ပရိသတ်ကြီးအဲ့ဒါပြောတာဘယ်ရထွက်သွားတာလို့အရဟံသိတိလဘမုန်နီဒါကြောင့်မလို့ရင်းမြင်နေပါလေကဆုံလမ်းပြည့်နေမှာရှိစကြပွဲကြီးဗုဒ္ဓပူဇနီးယဗုဒ္ဓဘိသိကဘုရားအနေကစားတင်ပွဲကြီးကိုလည်းပဲစီစီကားကဤကြောင်းတိုက်ကြီးအတွင်ဘုရားရှင်ပြန်မှာကျင့်ပါပူဇော်ဦးမှာဖြစ်ပါတယ်အဲ့ဒီကကြာရင်လည်းပဲဖိဿာမရောက်တော့ရှိခဲ့တော့နားစွင့်ပြီးတော့ဘုံတန်ပတ်တန်ကြာရင်လာခဲ့ကြပါဟုတ်လားဟာတကောကောအတန်ကြာတာနဲ့ဟေးအဲ့ဒါဘုရားပွဲပဲဆိုပြီးတော့လာခဲ့ကြပါဟုတ်လားဒါကြောင့်မလို့အလုံးတော်တရားနာပရိသတ်ပေါ့တရားကသိမ့်မှာဟိုမှာဟိုဘက်ရွာကိုတရားသွားခေါ်တဲ့ဆရာတော်တော်ကိုကြောင်းရောက်နေကိုကအခုဒီသတိမချသေးဘူးဟုတ်လားဒါကြောင့်မလို့အလုံးတော်တရားနာပရိသတ်ပေါင်းဒီနေ့ဟောတဲ့တရားကောင်းစဉ်ကဘာတဲ့အရှင်အနန္ဒပါဠမလုံးနဲ့နော်ကုသိုလ်များဖြင့်ဘဝကိုတိဆောက်ပါအသက်ရှိပါတယ်ကျန်းမာပါတယ်လူတိုင်းတရနိုင်ပါတယ်ကုသိုလ်တွေကများစွာရှိလားမရှိဘူးလားတို့ဒါရမတွေတိပိတာဖြစ်ပါတယ်ဒါကြောင့်မလို့
ဒီနေ့ဒီရက်မင်္ဂလာရှိသောညချမ်းမသည်အလုံးသောဖမုံနှင့်တကားတရားနာပရိသတ်များအကြီးအငယ်အလဲအရွက်ဖမုံနှင့်ယင်းဤသောမယင်းဤသောမြင်မှုသောမမြင်မှုသောရဝေးယက်ဤကြည်ရွာအသီးသည်နေရာအသီးသည်မှအလုံးသောပါရမီရှင်ဓမ္မမိတ်ဆွေများကျင်းကျင်းမာမာချမ်းချမ်းသာသာနဲ့ကိုယ်ဘဝကိုကိုတကယ်ချစ်တယ်အနှင့်ကြည်ပဲဖြစ်ခြင်းနဲ့ဆိုရင်တခြားနဲ့တိဆောက်ရမှာလားကုသိုလ်တွေနဲ့တိဆောက်ရမှာလားအေးကုသိုလ်တွေနဲ့တိဆောက်ကြကားဖြင့်ကုသိုလ်တရားတို့ရဲ့စွမ်းအားရှိသောအနုဘောကြောင့်ယခုဘဝချမ်းသာနောက်ဘဝတန်ត្រာချမ်းသာနောက်ဆုံးချမ်းသာအစစ်ချမ်းသာမှန်သာဝရအေးငြိမ်းရာအေးချမ်းရာဖြစ်တယ်မှာသင်္ကတဓမ္မမြတ်နိဗ္ဗာန်ကိုရမ်းရပါစေသာရောက်ရပါစေသာမျက်မှောက်ပြုနိုင်ရပါစေကုန်သောဟူ၍ပဋ္ဌာနာအောင်စုအခါခါပြုလိုက်ကြကုန်ရတော့သတည်းတေတိတံသုဒ္ဓဗုဒ္ဓေနသုနိတဝါဓမ္မထေတနံအဘိနရဏစိတ်တေနသာဓုသာဓုတိပါတထသာရဝတရားနာလကြပါရဲ့မြတ်တကတကမှာပေါင်းတော်ကောင်းတို့တုံမေသင်တော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘဟုသုဒ္ဓဗျာဗျာကိုပြီးစွမ်းတော်မူသောဗျာရှင်ကိုယ်တော်မြတ်ကြီး၏တဏိကံအထံတော်၌ဒေသိတံတဆင့်ခံခံဟောကြားပါပေသောဤမံဓမ္မဒေသနံကုသိုလ်များဖြင့်ဘဝကိုတည်ဆောက်ပါအမိပေးတဲ့ဤတရားမြတ်ဒေသနာတော်ကိုသုနိုင်တဝါကောင်းစွာနာယုံပြည့်ကြကုန်သည်ဖြင့်၍အဘိနရဏစိတ်တေနအလွန်နဲ့တန်ရွှင်လန်းဝမ်းမြောက်ဝမ်းသာပိဋိဖြာကြကုန်လျက်ဝါအဘိနရဏစိတ်တေနအမလေးကြည်လက်ကြရဝင့်ကိုရောရေဟိုနေရာမှာဟောဟောဘယ်မှာဟောဟောတရားကရှိလိုက်တာကိုကြောင်းမှာကိုဟောတာတော့မှတရားကတိုမယ်လို့ထင်တာအခုတော့စင်နာဤတော်ထိုးလို့အစွန်းထွက်တော်ကြော်သွားပြီအဝေးကလာတဲ့တို့ကမှအမနာပြောလိုက်တာဟောလိုက်တာလဲလွန်မာရောဒီကိုယ်တော်ရဲ့ဘောမှာစိတ်ထဲမှာကြိတ်ခဲလို့အမလို့အမရဖြစ်နေကြမယ်ဆိုရင်ပြိဿယေဒီကိုယ်တော်လည်းပင်မနာပါပဲပလင်းနဲ့ကြောင်းဘလောက်မှမဝေးပင်မဲ့ရှေ့နဲ့ညအကျိုးဓမ္မသဘေမှလည်းပဲကိုယ်တိုင်စီမံရတာဖြစ်တဲ့အတွဲကြောင်ခါးတွေလည်းကိုက်နေတာအရေးတွေလည်းပြက်လို့အတန်းတွေလည်းနာနေတာအဝေးတကအဝေးကြီးရွာအသီးသီးကနေတို့ကိုယ်တော်လေးအငယ်နေမှဆိုလို့အသွာပီးရအောင်ဆိုပြီးစိရနာဇောတန်တန်နဲ့အရောက်လာကြတဲ့တို့မိသားစုဆွေတော်မျိုးတော်များတရားတော်တော်လေးနာပြီးပြန်ရမှစိတ်မကောင်းလို့ဒီကိုယ်တော်ကြိုးစားပြီးတော့တရားကောင်းစဉ်ကြံဖန်တဲ့စိတ်ထဲရှိသည်များနှုတ်ထဲပေါ်လာသည်များအကြောင်းဆက်အောင်ကြိုးစားလို့ဟောကြားခဲ့တာပြန်ပြောင်းလို့စိတ်ကောင်းဝင်မောင်စိတ်တွေအမြန်ပင်ချစ်စိတ်တွေအမြန်ဝင်ပြီးတော့သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော်သူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော့တန်ကိုဘာတတ္ထာသုံးချိန်သုံးဝါနှုတ်ရခိုင်း၍ကောင်းစွာမသွေကျူးရင်လိုက်ကြကုန်ရသတည်း